အားလုံးပဲမင်္ဂလာပါရှင် Opera Ghost Story ရနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဆိုင်းဆရာညိုယောင်ရဲ့ကျိုးသမားသွေးဆုပ်ဖုတ်ကောင်နဲ့အဖန်905ကဘာဆိုတဲ့ပရဇလန်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်လူတေကြီးတော့ဗရောင်းပင်ပေါ်ကျိုးဆွဲချသည်သိနေတယ်အောင်မလေးကြောက်ဆရာချင်းလူအုပ်ကြီးကရင်တုံပန်းတုံနဲ့ထိထိငုံငုံပြောနေတယ်ထိုပန်းတဲ့အမေကြီးနာကိုထိထိပြပြတိုးကက်ကရောက်ရှိသွားကြတယ်အဲ့လိုအထင်းမှာတယောက်တော့သူဟာပြေးလွှားရင်လူလန်ဆန်ခန့်အကြောက်လွန်နေတဲ့အဆိုပါပန်းတယ်မကြီးကိုအရှင်သက်ဆွဲယူထားလိုက်ရတယ်။ဘင်းမလေးဘင်းမလေးအမေကြီးကျိုးဆွဲချသိနေရဆိုတာဟိုမှမတွေ့ဘူးလား။ဗရောင်းပင်ပေါ်တွဲလောင်းကြည့်လေ။လူအုပ်တို့ဟာအမေအိုကြီးညွန်ပြရဲ့ဘက်ကိုဖြိုင်းတူလှမ်းကြည့်လိုက်တယ်။ဟာ?အင်းအလိုလေးလူတယောက်တစ်ပင်ပေါ်မှာကျုပ်တန်းလန်းအေးဟုတ်ပါဦးပစိုးတန်းလန်းနဲ့သိနေမှလားအမလေးရှာကြီးကတက်လေမျက်လုံးတွေကလည်းပြိုးထွက်လို့တကယ်ကြောက်စရာရှိပါလား။ဟိုယောက်ျားသားတစ်ယောက်ပဲ။သူ့လုံချီကိုလယ်ဘက်မှာချိတ်ပြီးကျိုးဆွဲချတေးလို့ပါလား။ဟာဒီလောက်မြင့်တဲ့ဗရောင်းပင်ပေါ်ဘလို့များတက်သွားပါလဲ။ပီ30လောက်မြင့်လာတော့သူ့ကိုယ်သူတေးချောင်းကြံကိုကျိုးစားလိုက်တာအမှန်ရဲ့တော့။အေးကွာကိုကိုကိုတက်သေးဖို့ရေဒီလောက်မြင့်ပြီးအောက်မှာလည်းခြုံနေပိတ်ပေါင်းတွေတောထနေရတော့ဒီလိုဘလိုများကုတ်တက်သွားမှလဲစဉ်းစားလို့မရဘူးအထိတ်တဲ့အလန့်လန့်ဖြင့်အံဟောတကြီးဝိုင်းကြည့်နေကြတဲ့ကလေးလူကြီးယောက်ျားမိန်းမအားလုံးအပေါင်းတို့ကအမင်္ဂလာမြင်ကွင်းအပေါ်အာယုံရောက်ကမြင့်တက်နေကြတယ်လူအုပ်ကြီးကတရွရွနဲ့အနီးကပ်မြင်နိုင်ဖို့ကြိုးဆွဲချပြီးတွဲလောင်းကြီးတည်နေတဲ့အလောင်းကောင်အောင်နာကို၆ချားတုံရီစွာတဖြည်းဖြည်းတွဝင်လာကြတယ်ဟဲ့ဒီအကောင်ကဘသူလဲဘယ်မှနေရဲ့ကောင်လဲကြည့်ပါဦးဟာငါမျက်စိကမှုံတုံတုံနဲ့ဆိုတော့လူလုံးမကွယ်လာဘူးလူအုပ်ထဲမှာအသက်အရွယ်ခက်ကြီးကြီးလူတယောက်ရဲ့ထောက်ပြပေးလိုက်တဲ့စကားကြောင့်အလောင်းကောင်ကြီးရွှေပွဲလာပရိသတ်တို့ကဒီတော့မှပဲအတွေးပေါက်လာကလှုပ်လှုပ်ရွရွဖြစ်လာကြတယ်အဲ့ဒီကျိုးဆွဲချအလောင်းကောင်ကခါအောင်ပိုင်းမှာအနဲ့ရောင်ဘောင်းမီတော်ဝတ်ထားတယ်အပေါ်ပိုင်းဗလာချင်းကလေဘေးမှာတင်းနေအောင်ချီနှောင်ထားတဲ့ပစိုးကြောင့်ဘေးမှညာမဘေးကိုတလဲစီအထုခံထားရတဲ့ကြီးစီလိုပက်ချလဲနေတယ်။တီသူမှာကျိုးဆွဲချသူလိုဖြစ်နေဖြစ်တာရှိတဲ့အတိုင်းဟောက်ပပတ်မျက်ကွင်းမှာမျက်စံတို့ကရှေ့ကိုတလက်မခံပြိုးထွက်လာခြင်း။ငကိုရှင်ဆွဲရှာကလည်းရှာရင်မှပြုတ်ထွက်ကရှာကြောနဲ့မဆက်မိတဲ့အောင်ရောက်။လမ်းနဲ့နှခမ်းမှာထွက်ကြနေခြင်းတို့ကြောင့်မျက်ကွင်းမှာသွေးပြက်ပွဲကောင်းလာတယ်။ဟာကြော်မောင်ကြီးပါလား။ဒီကောင်ဘလို့စိတ်နဲ့များအခုလိုမအပ်မရကြံစီလိုက်ပါလေ။ဟင်ကြော်မောင်နေလားဘယ်ရက်ွက်ပါလဲ။အိုးခမင်းကလည်းပတ်ကျူးခုံနေမှာလုံခုံလုံနေတဲ့ကြော်မောင်လေကွာ။ဟိုချဲရောင်းနေနှင်းနှင်းယောက်ျားကြော်မောင်လား။အစ်စ်ပေါ့ကွာ။နှင်းနှင်းနဲ့ပေါင်းလာတာသမီးလေးနှစ်ယောက်တောင်ရနေရောပေါ့။ဟုတ်ကွာ။သူ့မှာတေလောက်အောင်ခိုင်လုံတဲ့အကြောင်းရှိလို့နေမှာပေါ့။ကဲကဲဒါရီနောက်မှပြောကြ။ခမင်းတို့အလောင်းပိုက်ဆွေးမနေနဲ့အောင်။ရဲစကန်းကိုသာမြင်မြင်အကြောင်းကြားလိုက်ကြ။ပထမလူနဲ့ဒုတိယလူတို့အခြေချပြောနေစဉ်နာကလောလာတဲ့တတိယလူကြီးကဟန်တာပိကမှာတောင်ဝင်တိတိနဲ့အနည်းရှိလူငယ်တအုပ်ကိုအမိန်ပေးစိတ်ခိုင်းလိုက်ခြင်းဖြစ်ပါတယ်။ထိုစဉ်လူအုပ်ထဲမှာအမျိုးသမီးတယောက်ကဘလို့စိတ်ကူးပေါက်သွားလဲမသိဘူး။ဟဲ့ကောင်မရယ်။နင်းနင်းယောက်ျားဖြစ်နေရဆိုတော့နင်းနင်းကိုတွားခေါ်ပေးမှဖြစ်တော်မယ်ပေါ့။နင်းနင်းအိမ်နဲ့ဘသူနည်းလဲ။နင်းရဲ့သူတွားခေါ်ပေးကြအောင်။ကျမတွားခေါ်ပေးမယ်။နင်းနင်းတို့အိမ်ကကျမရဲ့အိမ်ပေးမှာပါ။မင်းမရွယ်ကပြောပြီးလူအုပ်ထဲမှာဖဲခွာထွက်သွားတယ်။မကြခင်မှာပဲလှောက်အောင်နေတူရဲသား3ယောက်တော့ဦးရဖရဆိုင်ကကိုစီနဲ့ရောက်လာကြတယ်။ဓပုံများစွာတော့ကင်မရာနဲ့တစ်ဖြက်ဖြက်ရိုက်နေတယ်။ဟဲ့ကလေးတွေတွားကြတွားကြ။ဒါကြည့်ကိုကြည့်မနေကြနဲ့။မင်းတို့ညညာအိတ်မပြောပဲအိမ်မဆိုးတွေမှတ်နေလိမ့်မယ်။မြန်မြန်ပြန်ကြတော့အမလေးဖြစ်ရလေကိုကျော်မောင်ရဲ့ရှင်ကျမတို့သားမီးကိုဘလို့သဘောနဲ့ထားသွားခဲ့ရလဲ။ရှင်သမီးတွေရှင်မဲတိတ်ချစ်တယ်ဆို။ရှင်မရှင်ကျမတို့ဘသူ့အားကိုရမှာရောပြောပါအောင်ကိုကျော်မောင်ရဲ့နင်းနင်းဆိုသူမင်းမရွယ်ကဆွဲထားလွှဲထားတဲ့မိမနှစ်ဦးအလယ်မှာရှိလျက်ဖြင့်တေသူကျော်မောင်ရှိရာဗရောင်းပင်ပေါ်မော့ကြည့်ရင်ရံပတ်စီတီပတ်မကြီးထုတလို့အတံမင်ကောင်းစွာမထွက်နိုင်တဲ့အထိရုံးရင်ကရင်မြေပေါ်လူးလိမ်ရင်ရှိုက်ခါငိုနေတယ်တချက်တချက်တွင်ကျော်မောင်ရှိရာအပင်ကိုထမင်းစွန်အောင်ဆွဲလျက်ပြည့်တက်တော့မလို့အနီးနားမှမိမများပင်ထမင်းစကိုဆွဲထားရသေးတယ်တကယ်လို့များအပင်ပေါ်တက်သွားမိပါကကြော်မောင်းလိုပင်ထမင်းခွင်းစုတ်ကဇွဲကြိုးများချလိုက်လေမလားရေပေါ့
တပင်ထက်ကကျော်မောင်ရဲ့တိတ်ထိတ်ရမောပွေမြင်ကွင်းရိုင်းနဲ့အတူတစ်ဖက်မှာလည်းနင်းနင်းရဲ့ငိုချင်းချရင်းနှီးစပွဲဖြစ်ရင်ကြောင့်အကြောင်းမသိသူများဖို့နင်းနင်းအတွက်မျက်ရည်စုကရင်းစုမတက်ဖြစ်နေကြရတယ်။အတွင်းသည့်အစင်းတင့်သူများတချို့ကတော့ဒီကောင်မအခုမှလူပုံလေးမှာမျက်ရည်ခံထိုးပြနေတယ်။ဟွန်းအကြောင်းမသိရင်ခက်မယ်။အတွင်းပြေးကျိတ်ပြီးတော့မင်းငေါ်ပြနေကြသူတယ်။ဒီအဖြစ်ကလွန်ခဲ့တဲ့10နှစ်ကျော်ကံကအိမ်တော်ကြီးဖောက်ပြန်မှုရဲ့ရလဒ်တစ်ခုဖြစ်ဖြစ်ပြတ်သွားလေတဲ့ရှမ်းပြည်နယ်တနေရမြို့ကလေးတစ်မြို့မှာရင်းနှီးကြေကွဲခြောက်ခြားပဲဖြစ်ပြတ်ရဲ့ပဏမဇလန်းအစပဲအသက်ရှုပ်ချက်တယ်ကွာရှင်ဖက်ထားတာတွေတပတ်လောက်တော့ရှော့ပါအောင်လားကိုစက်အောင်ရဲ့သူတိတ်ခဲတယ်အိုးနှင်းရလဲကလေးတွေပဲနုနုပေါ့ဘာသိရမှတ်လို့နှင်းယောက်ျားမရှိတော့ရတဲ့အချိန်ကလေးမှာကိုအောင်အားရပါရချက်ပြရစေနှင်းရရှုတို့ဥပကန်းကဘုရားကျောင်းဆောင်အောင်မှာနာရရှိလူမမအမေအိတ်နေတယ်ကြားတော့မှဖြစ်ဟုတ်ပြီဖြစ်နေအောင်မယ်ဒါတော့ဒါပေါ်ကောင်ရဲ့ကြကြဝါမဲ့သွားအယူကြည့်ဆောင်လို့ဆိုထားတယ်မဟုတ်လားတို့ကြနှစ်ယောက်ကြာမပြောမစုံနဲ့ပေါက်ချလာမှဖြစ်လူသက်ပွဲတွေဖြစ်နေအောင်မယ်ဒီအတွက်တော့စိတ်ပူမနေစမ်းပါနဲ့ကွာပွဲကင်းတွေကပိုက်ကျူးပိုင်းမှာနှစ်ယောက်ကြာကျုံမောင်းကလုံခုံအယောစားလုပ်ပေးသူအဲ့ဒါလုံနေလို့ကိုအောင်တပတ်လက်နဲ့အရက်တပလင်းထောင်ထားပေးခဲ့တယ်လေ။အဲအခုလောက်ဆိုရင်ဇယမင်းစီစဉ်ရှင်းနေလောက်ရောပေါ့။အထက်ပါအတိုင်းနှင်းနှင်းနဲ့ဆက်အောင်ဆိုသူတိတ်တိတ်ပုံလင်ငယ်တို့ဇာချင်အောင်ရှင်ခွေထဲမှာတူးညင်းနဲ့ချင်အောင်တန်တို့ဖြစ်တလိမ့်ဆန်ဆက်ခင်းနေတဲ့အချိန်မှာချင်အောင်ပြင်ဘက်ကိုအထုတ်ခံရကဖြာစုပ်ပေါ်ကိုကလေးလေးအိတ်နေရှာတဲ့တမီးနှစ်ယောက်နဲ့မှအကြီးမားဖြစ်သူနှင်းလက်မောင်ကအိမ်မုံစုံဝါးနဲ့မျက်လုံးနှလုံးကိုပုတ်ခါထလာတယ်။ကလေးမလေးကရေဝူဝေမျက်လုံးအစုံပြဲစုံစမ်းသလိုမိခင်ဖြစ်သူနဲ့တစိမ်းယောက်ျားစီကိုတက်လက်စီမပီဝူတဝါကြည့်လိုက်တယ်။အဖေရောက်လာပြီလားအမေ။ဟင်အဖေလဲမဟုတ်ဘူး။ဘယ်ကလူချင်းလဲ။အဖေမလာသေးဘူးလားယင်။အဖေကလေသူအိမ်ပြန်လာရင်သမီးတို့အတွက်မုတ်တိုင်းချုံဝေးခဲ့ပေးမယ်လို့ပြောထားတယ်အမေရဲ့။ဟဲ့ကောင်မ။နင်းအဖေပွဲခင်မှာအလုတ်သွားလောက်တာတည့်ရတာနဲ့ပြန်အိတ်ပြောင်အိတ်ခေါင်းထောင်ထမလာနဲ့ကြားလား။ဆောင်ကောင်းမိချုံမိအိတ်နင်မအိတ်ရင်တော့ငါရိုက်ပလိုက်မှာနော်နင်းနေရခိုးချောင်ခိုးဝက်ဖြစ်မိမိတို့အချက်ပလူးလို့မှမဝသေးခင်အနှောင့်ယှက်ဝင်လာတာမို့စိတ်နှောင့်ယှက်ဖြစ်ကစိတ်ဆိုးမှန်ဆိုးနဲ့အကြီးမားကိုခြောက်လန့်လိုက်တယ်နင်းနေကကာမအစိတ်လင်ငယ်စိတ်တို့မှုန်နေပြီဖြစ်လို့မိမယုတ်တို့ရဲ့ညင်ဆိုးအတိုင်းတမင်းရဲမင်ဖြစ်ပေမဲ့အနန္တမေတ္တာဆိုတဲ့မိခင်စိတ်တို့ပြောင်းနေပြီဟင်းဟင်းတမင်းမအိတ်ချင်တော့အမေဘေးနာဘာတူလဲအဖေလိုက်တိုင်ပြောတေဒီကောင်မလေးငါလုံးလိုက်ရငါများဆက်လာစေးလာနဲ့ဘာတူဖြစ်ဖြစ်နဲ့ပို့တပြားသားမှမပါဘူးဒီမှာမိလက်အခုကလေးကပြောထားမယ်နော်နင်းအဖေပြန်လာရင်အင်ကိုဘာတူလာတယ်ဘာလုပ်တယ်ဆိုတာလုံးဝပြင်မပြောရအောင်ကြားလားအဲတိုင်ပြောရင်တော့နင်ကအကြောင်းသိရင်နော်အရင်လိုအသေးရိုက်တက်ပြင်မယ်ငါများဘာမှန်ရှိုက်အသေးသားရိုက်တက်ပလိုက်ဒီအယုတ်တမာမအရေးကောင်းဒိန်းတော်ဖြတ်တဲ့ကောက်မလေးနင်းနင်းစကားပဲမဆုံးလိုက်ရအောင်ကျွန်တော်လည်းအိမ်ရပေါ်မှနေပြီနင်းနင်းခေါက်ဖက်ကတစောင်းလဲနေဆန်းအောင်ကစိတ်ပြက်လက်ပြက်အတန်ဖြစ်မီးလောင်ရလေးပင်းလိုက်တယ်အကြီးမနှင်းလက်မောင်မိခင်လက်ဆောင်ထပ်မံတည်နေလို့ခွန်းတော့မပြောင်းဝင်တော့ပဲအငယ်မတင်းလက်မောင်အနီကိုရှိုက်တက်တဲ့နဲ့ခွေခွေလေးအိတ်လိုက်ပါတော့တယ်ကြောက်ကြောက်နဲ့အိတ်ဆက်လိုက်ရပြီမဲ့တရှိုက်ရှိုက်အတန်တို့ကရှင်ကောင်းဘွားမှာအစည်းတားမဲ့ထွက်ကြနေစေအငယ်မလေးမှာတော့ဆောင်းတခြားလူတခြားဖြစ်ခေါင်းပေါ်ခြေခွတဲ့ကအပြစ်ကင်းတဲ့ကလေးပီပီအပူပေမရှိအိမ်မောကြနေတယ်။ကလေးတို့ရဲ့အကျဉ်းဆိုင်ပင်မောခေါင်းချာနဲ့ရှိုက်တဲ့တဝက်ဟောက်တဲ့တဝက်အိမ်မောကြသွားပြီဖြစ်တဲ့အကြီးမောင်မင်းငေါ်ပြရင်ဆန်းအောင်ကနှစ်နှစ်ကိုမေးလိုက်တယ်။ဓာတ်တက်နှစ်နှစ်ကိုမေးရအောင်မယ်။ဒီအကြီးမောင်ကြော်မောင်နဲ့ရတဲ့ကလေးမဟုတ်ဘူးဆို။နှစ်နှစ်ဟာမထက်မဲ့ပဲအမေးခံလိုက်ရတဲ့ဆန်းအောင်ရဲ့အမေးစကားကြောင့်ကျေစမ်းနဲ့အတုခံလိုက်ရတယ်လို့တကူလုံးစက္ကနေတုံသွားတယ်။စိတ်စိတ်နေတော့ဝန်ခံဆိုတဲ့စကားအတိုင်းပါပဲလားနင်းနေရဲ့။နင်းနေဝန်မခံလဲကိုကတော့တိပိတာတိပိတာပေါ့။ဒီကလေးမရဲ့တိတ်တိတ်ပေါ်အဖေရင်ဟာကို့အတိချို့တူးပဲဆိုတာနင်းနေမပြောရင်ရှိရမယ်။တလောကလုံးကတိနေကြရလေ။အေးလေယောက်ျားဆိုတာကိုနဲ့အတူတူအိပ်ပူးတဲ့မိမအကြောင်းကိုလူတကာတွေ့တိုင်းကြွားလုံးထုတ်တတ်တယ်ကွ။ဒါရီကိုတိတာကြပါပြီကွာ။ဝင်ဝင်ချင်းချင်းမြင်ပါတယ်။ဗာလဲကိုကမင်းလင်တော်မအောင်ပြောပြလိုက်မယ်လို့မင်းထင်လား။စိတ်ချ
မင်းကိုခွာမချမချင်းကိုမပြောပါဘူး။ကဲဒါရီအသာထားလိုက်တော့ကြည်နူးနေတာလေးတော့ဘေးပြောင်းကုန်မှမသိတော့ဘူး။ဇနီးဖြစ်သူနင်းနေနဲ့တစိမ့်ယောက်ျားတို့ရဲ့တူးညင်းနဲ့ချင်အောင်တန်နဲ့ပြောနေကြတဲ့စကားတန်တို့အင်းအပြင်ဘက်မှာခွေးကြက်ပေါ်တက်ဖို့အလုံးမှာအမတ်မထင်ကြော်မောင်ကြလိုက်တယ်။ဒီလိုဖြစ်ရင်ကြော်မောင်ရဲ့လန့်လန့်စာခြေလန်းတို့ပြန်ရောက်ပြီးရင်တတိတ်တိတ်ခုံနေရှင်နဲ့ဆက်ပြီးတော့နားဆွနေလိုက်တယ်။ထိုညကပွဲခင်းနေမှာပိုက်ကျူးဝိုင်းမှာမိမိလိုဇက်တူသားလွန်ခုံသမားချင်းစကားများကြလို့စိတ်ပပေါက်နဲ့ဝိုင်းမသိခင်အင်းပြန်လာခဲ့ခြင်းဖြစ်ပါရင်လက်ထဲမှာတော့သမီးတို့အကြိုက်မုတ်တိုင်းကြုံလေးငါးခုကိုကြွကြွအိတ်နဲ့ထုတ်ပြီးတော့ဝေပြန်ခဲ့တယ်။မယားဖြစ်သူနင်းနင်းနဲ့တိတ်တိတ်ပုံလင်ငယ်တို့ရဲ့မြောင်မယားခွေးဆက်ခင်းနေတာကိုလက်ပူးလက်ချက်မမြင်ရပေမဲ့အလိုရမက်ကြီးစွာဖြင့်လှိုင်မောနေတဲ့ညွတန်တာတန်ခရတန်တို့ရဲ့ပြင်းရှစွာနှိမ့်ဆက်မှုတွေကြောင့်ဖော်ပြနိုင်စွာမရှိတဲ့တုံလောက်ချောက်ချားမှုတို့ကကြော်မအသေးတစ်ပြင်လုံးထက်ရှာရှာတဦးချင်းဖြင့်စိမ့်ပြင်းတစ်ပြေးထိုးဆောင်နေသလိုနာလူခံခက်ဖြစ်စေတယ်။ကြကြချင်းမှာကြော်မကမိမိဦးကောင်နှွေးခေါင်ခေါင်မှမိုးချိုအဖြစ်ခံလိုက်ရသလိုအုံနောက်နဲ့အသေးစိတ်တို့မှာခနာကုံမှတတင်းကားမြဖေးခွာထွက်ပြေးသွားသလိုနှလုံးသွေးတွေစုဝေးကလူစိတ်ပြောင်းမတတ်ကြကြလေသွားတယ်။အံ့ဩခြင်း၊ယူကျုံးမရဖြစ်ခြင်း၊နှစ်ပြည့်ခံရလေခြင်းနွားကြခန့်လိုက်ခြင်းဆိုတဲ့နာကြီးချက်တစုံတရာကြောင့်ဘာလို့ဘလို့လုံးလိုက်မင်းလို့ဆုံးဖြတ်နိုင်တဲ့အစွမ်းတတိတို့ခန့်ချကုန်တယ်။ကြုံမောက်နှလုံးသားကြုံမောက်အမျက်လွှာမှာတော့သူ့အလွန်တရာချစ်တဲ့သမီးလေးနှစ်ယောက်ရဲ့တနာစပွဲညှို့ညို့ငင်ငယ်မျက်နှာမြောက်သာမြင်အောင်နေမိတယ်။ဒါအပြင်ဇနီးဖြစ်သူနှင်းနှင်းနဲ့ဂျာကူလီစောင်းလို့ရဲ့ပက်ချွဲနှစ်ချွဲစကားတန်တွေကိုနှလုံးသားနဲ့ရှင်ပြီးနာကျင်ကြေကွဲစွာနာခံမိလျက်သားဖြစ်နေပြန်တယ်။အော်သမီးကြီးကငါသမီးမဟုတ်ဘူးလင်ငယ်နဲ့ရထားတဲ့သမီးဆိုပါလားအိုးမဟုတ်ဘူးမဟုတ်ဘူးသမီးကြီးကငါသမီးအဆက်ပါကွာသမီးကြီးကလည်းငါဆိုရင်အယမ်းချက်အယမ်းကိုတွေ့တာလေတခါတခါသမီးကိုချီးပိုးပြီးနေပူရဲလမ်းထွက်ရှောင်းတော့သမီးကိုအုတ်ထုတ်ဆောင်းပေးထားရင်တော့အဖေကြီးနေပူမှာပေါ့ရော့သမီးအုတ်ထုတ်ကိုယူဆောင်းဆိုပြီးသူကောင်းပေါ်အုတ်ထုတ်ကိုအတင်းချွတ်တော့ငါ့ကိုဆောင်းပေးတက်တဲ့သမီးလေမောစားနေလေအဖေကြီးစားဆိုပြီးသူစားနေမုတ်ထင်းကငါးပါးဆက်ထဲကိုအတင်းထိုးသိမ့်ထည့်ပေးနေကြ။အိုးမဖြစ်နိုင်အောင်။သမီးကြီးနှင်းလေမှာဟာငါနဲ့မွေးထားတဲ့ငါကလေးပါကွာ။သမီးရဲ့။သမီးကြီးကအဖေသမီးမဟုတ်ဘူးတဲ့။အဖေရင်ခွဲရပြီသမီးရဲ့။အဖေဘလို့လုပ်ရပါသမီးရဲ့။ကျော်မောင်ကဒီလိုဖြစ်ရဲ့ဒီတိုးစွာညှိတွားရင်စိတ်နဲ့ကိုမကက်ချီတော့ပဲ။ချစ်လာစွာသောသမီးနှစ်ယောက်အတွက်ဝယ်လာခဲ့တဲ့မုတ်တိုင်းကြုံအထုတ်ကလေးကိုအရှိတစက်မိတ်အောင်မှာပုတ်ကနေပစ်ချပြီးတကလာသူယူတယောက်ပမာဥတီယာမေးပြေးထွက်သွားတယ်။ငါဘာလုပ်ရမှာလဲ။အခုတော့ငါဘဝပြတ်ပြီ။ငါဘယ်ကိုသွားရပါ။ဖွဲခင်းထဲမှာပိုက်ကျူးလွန်ခုံမှာအယောစားလုံရင်တစ်ခွက်တစ်ပလာတောင်းရင်ဘလောက်အမှုလွန်သွားလဲမသိဘူး။ကျော်မောင်အခိုက်တန့်တော့အမှုပြေသွားတယ်လို့ရှိပေမဲ့ရှမ်းတရုတ်မိတောင်အရရဲ့ထုံးစံတိုင်းလေတိုက်လေမူးရီလေမို့ကြော်မောင်ဟာဥတီယာမဲလျှောက်သွားရင်စိတ်နဲ့ခန္ဓာကင်းကွာသွားခဲ့တယ်။သူဟာခြေဦးညွန်လေယာလမ်းအပြည့်လျှောက်သွားရင်ဒီပင်ကရာတောင်မော်စီဒီရဲ့အုတ်လေကားပေါ်မသိစရဲ့ခိုင်းစေချက်ဖြင့်လေးတွဲစွာတထည့်ချင်းနင်းတက်နေမိတယ်။ကြော်မောင်ရဲ့တကူလုံးဇောကျွေပြန်ကလူမာလေးခြေလက်တို့ပင်မသိချင်လောက်အောင်ညောင်းညာကြိုက်ခင်းနေပြီ။သူဟာအုတ်လီကားတဲ့ရှိခြေခေါင်းလုံးကြီးရှိမှခြေပြက်လက်ပြက်လှစ်ကြလိုက်ခါရွှေရောင်တဝင်းဝင်းနဲ့တပ်ပယ်စွာစံပယ်တော်မူတဲ့ဇီဒီတော်ကြီးကိုလက်အုပ်ချီမူပြီးရှိခိုးလိုက်တယ်။အရှင်ဖေဟာတပည့်တော်ရဲ့ရှင်ဘက်တစ်ခုလုံးအမိအမြိုက်ခံရသလိုမခံမရနိုင်အောင်တောက်လောင်နေပါပြီဖေဟာ။တပည့်တော်ကင်မရမှုပါအောင်ဖေဟာ။ကြီးစွာသောဒုက္ခအပေါင်းတို့နဲ့ကြုံလာရတဲ့အခါဖေဟာကိုတတိယတက်တဲ့လူတို့ရဲ့သဘောတဘာဝအတိုင်းကျော်မောင်ဟာဒီပင်ကရာစေးတော်ကြီးကိုလက်အုံမိုးလျက်တိုင်တင်လိုက်ပါတယ်။အစမတန်တောက်မိထားတဲ့အရက်ရှင်ကြောင့်ကျော်မောင်ကနင်းနင်းနဲ့အမတ်မထင်ဆုံးတွေ့ခဲ့ပြီးအိမ်အောင်ကြခဲ့ရပုံ။အိမ်အောင်ကြစဉ်အတွင်းကြုံရကြပန်လုတ်ကန်ကျွေးမှုခဲ့ရပုံ။နင်းနင်းနဲ့အိမ်အောင်သက်ဆယ်နှစ်ကျော်မှာသမီးနှစ်ဦးပင်ထုံကားခဲ့ပုံတွေကိုတောင်စင်ရင်မရတွေ့နေမိပါတော့တယ်။ဒီလိုနဲ့အတိတ်ဖြစ်တွေကမူးယစ်နေတဲ့ကျော်မောင်အုံနောက်ထဲကိုတလောအားချက်တစ်ခုချင်းတရေရေတရေရေနဲ့ထိဟန်လာတယ်။ဝက်ကွာငရှန့်ကွာဖားပေါ်မှာပါ။ဟေးတို့ကတော့တောင်မှတစ်ဖြက်ဖြက်ခတ်တဲ့ကြက်ဖာပဲပုံအောင်မှာကွာ
တခုတော့အာတုဘအိမ်မှာကစားဝိုင်းနေဖြစ်ပါတယ်။ရှမ်းပြည်နယ်မြို့ကလေးရဲ့ထုံးစံတစ်ခုပင်မို့ပိုက်ကျိုးဝိုင်းနဲ့လေးကောင်ချင်ဝိုင်းတို့မှာမတိုင်အိမ်ရှိကနေဖြင်းထိုးထားတဲ့တာလဖက်အမိုးကအောင်မှာသူ့စုနဲ့သူကိုတန်ရကစားဝိုင်းဘက်မှာလေးကောင်ချင်ထိုးရင်ပိုက်ကျိုးရရင်ကိုစိတ်တန်တယ်လို့တူးဝေးလျက်ရှိပါတယ်။ထိုးညာကကြော်မန်ကအရက်ကလေးတများများငွေစားကလည်းတချွန်ချွန်ရှိနေတော့ပိုက်ကျိုးဝိုင်းမှာထလာကလေးကောင်ချင်ဝိုင်းဘက်ကိုကူးလာခဲ့တယ်။အညီရှိရာရှင်အောင်ဆိုတဲ့အတိုင်းလောင်ကစားသမားတွေကဘဲအိမ်မှာအတုပါဝိုင်းရှိမယ်ဆိုတာစုံစမ်းနေကြမို့မတအိမ်နဲ့ဆုံးလိုက်ရချိန်မှာရှင်ကသူရေရွနဲ့ကြတယ်လို့အရှုံရှုံရောက်လာကြပါရင်အကွက်ကောင်းကိုချောင်းနေတဲ့ကြောင်မှလည်းသူကလောင်ကစားသမားများလို့ဒီမတဝိုင်းကိုရှောက်ဖြစ်တယ်။လက်ထဲမှာလည်းငွေရှမ်းငွေပေါ်ဝတ်ထုံးနေတဲ့ကြောင်မကလေးကောင်ချင်ဝိုင်းရှိရာကိုငွေအထက်လိုက်စုပ်ကင်ကဒူဒူခွေခွေဝင်နေသူ့ရှိမှကုန်းလိုက်ကွန်းလိုက်ဖြင့်ရှိမှလေးကောင်ချင်စရာတွေကိုကိုတန်ရအကောင်ဝက်ချက်ဘာငရှက်အွက်ထဲကိုထိုးချင်းတွေကိုပြစ်ချနေတဲ့မိမရွယ်တအုံးမှာတော့ကြောင်မောင်ဘေးမှာဖားဖားလို့တဲချင်းမဲချင်းကုန်းအောင်နေတယ်မိမရွယ်မှာအကျက်လက်တင်းနေတဲ့မှာပြေဖြူဝင်းဆိုတဲ့မျက်နှာသူမနာမယောင်မလေရောက်လာတဲ့ကြောင်မောင်ဖို့လေးကောင်ချင်ကိုပင်စိတ်မရောက်နိုင်တော့ထိုမင်းမရွယ်ရဲ့တဘာဝကဖန်ဆင်းပေးလေတဲ့အလှရစူဝေးရာရှင်ဝန်းဒေသတွေကြောင့်ကျော်မောင်ပြက်မှာစိတ်စိမ်ရိုင်းကိုမှချုံအောင်နိုင်ချေပဲရင်းရွေးသားတဒိဋ္ဌိခုံနေတယ်။ဟာဝတ်တဲ့ဖားပဲအော်ထုတ်ပြီးတော့ပါလာလေးလေးကောင်ပလုံဆွတ်သွားတာပဲ။သူမကဖားထိုးထားပါလေကဝတ်ထွက်လိချင်းဆိုတဲ့ရုပ်ကျိုးမရစိတ်ဖြင့်အဆက်ပြေညီးချင်းဆိုရင်ဇီးရွက်ခန့်မျက်နှာပြက်ဘေးဘီကိုအကူညီရလို့ရညာမျက်စိမျက်နှာပြက်ကဝိတ်ဆိုင်ကြည့်လိုက်တယ်။ကိုစောနဲ့ကိုလေးကောင်ချင်ဝိုင်းထဲမှာထိုးခြင်းများပေါ့တရေမရေစီးနေကြတဲ့ကြာကြာမမဝိနည်းလူသားအပေါင်းတို့ကလောဘမီးလျံဖြင့်မိမိတို့ထိုးထားတဲ့အကောင်သာမျက်လုံးကျွတ်ထွက်မတက်ပြုတ်ပြတ်တဲ့အာယုံဆိုင်နေကြလို့ကျော်မောင်နဲ့အနေမိမိရွယ်လေးတို့အပေါ်အာယုံမဆိုင်အားကြောင်းလောလောဆယ်မှာငွေရကလေးတွေရှိနေတဲ့ကျော်မောင်ကထိုးမင်းမပြိုအနေကိုမရောမလဲကက်ကတူတူလေးတွေးထူးစမ်းကြည့်လိုက်တယ်ဒါနဲ့ငါညမကချင်းထိုးဖို့ငွေလိုနေလို့လာရင်အကိုစိုက်ထားပေးမယ်လေ။နိုင်ရင်ပြန်ပေးချင်ပေးမပေးလည်းရရင်နော်။မင်းမပြူဟာကိုတွင်းနဲ့ကိုလေးကောင်ချင်းဇောကန်နေရမို့မိမိအနည်းကိုကတ်လာတဲ့ကြော်မောင်ကိုအခုမှတတိထားမိတယ်။အော်အင်းအင်းငွေလိုနေရတော့အမှန်ပဲအကို။အဲအားနာစရာကြီးဖြစ်နေမလားမသိဘူး။ဟိုအားမနာပါနဲ့။အကိုမှပိုက်ကျူးဝိုင်းနေရနိုင်လာလို့ငွေရှန်ထုံးနေရလေ။ရှုံးလဲတလောင်းနဲ့ဘာမှမဖြစ်တော့ပါဘူး။လန်ကစားဆိုတာကြွေတလက်ကြက်တကုံဆိုသလိုလန်ထန်းတာမြင်ပေမဲ့ကန်ထန်းလာတာမမြင်ဘူးမဟုတ်လားညီမရဲရဲသာထိုးချလိုက်ညီမအရင်ပြင်ရတဲ့အပြင်အနိုင်တော်အများကြီးရအောင်မယ်လို့အခုအာရုံမှာပေါ်နေတယ်ကျော်မောင်ကအဲ့လိုအတီးပေါင်းဖြင့်တိမ်သွင်းမိတဲ့ကာလထိုးမင်းမပြူထန်ကိုထောင်းတဲ့အုပ်ကိုဘီးလူတွေမမြင်စေဖို့ပုံရှော့ွယ်ရှော့လက်ထိုးပြီးတော့ထုတ်ပေးလိုက်တယ်အော်ကြောင်ကတွင်းပြက်နဲ့ဇရက်တောင်မှန်ကျူးတော့တခုတော့အာတုဘကစားဝိုင်းမှာတွေ့ကြလေပဲမင်းမပြူဟာတူတူတက်တက်လက်တို့ပေးလာတဲ့ကြော်မောင်းထံမှာထောင်းတန်တော့ကိုဘေးပြူမလုံမနေကြည့်ရင်ဇက်ကင်းဆွဲယူလိုက်တယ်တစ်ချက်တစ်ချက်မှာတိုးခွေနေလူအုပ်ကြီးမှာပြိုဆင်းလာတဲ့လူစည်းကြောင်းအပေါ်အခွင့်ကောင်းယူကကြော်မောင်းကအဲ့ဒီမင်းကလေးထံပါကိုလူချင်းကက်မြပူဝင်လိုက်တယ်ကြော်မောင်းကအနီမိမရဲ့တံပိုးထားလျှော့ဝတ်အပ်ပေးတဲ့ရှိုက်ပူချင်းငယ်အိတ်ထရကောက်ကြောင်အဆွတ်ဆွတ်တို့လူအုပ်ကြီးမဖိမိစေရန်သူရဲ့ကောင်းတခုဖြင့်ကာကွယ်ပေးတယ်လို့လို့နဲ့စင်ကြံကြံနေတယ်။အဲတော့ကကျော်မောင်ရှင်မကလီမာနတ်ဖျားပွဲလှဲ့လေတယ်လို့ရှင်တော်စပွဲတတိန်းတိန်းမြင်နေတယ်လို့တတွေးဟူတာအနိုင်နိုင်မြှုပ်ချနေရတယ်။အော်ရှင်ခုံမိတာကျော်မောင်အတွက်အချစ်လို့ယူဆထားလျော်သလား။ပေါင်ပိုက်မှာချောင်းကြိုက်ကြတဲ့စန့်ကျင်ဘက်လိန်နှုံးမှာတော့မဆိုစလောက်လိုက်အောင်မှာဆက်ဆောင်လာကြရဲ့ကျော်မောင်ကအဲ့ဒီမိမပြိုပေးတဲ့ငွေကိုမယူပဲသူမလက်ကလေးကိုသာစုပ်ကင်ထားလျက်အတိတ်ပဲပါတဲ့မျိုးဝန်းတစုံဖြင့်ညှို့ယူဖမ်းဆားလိုက်တယ်။ဒီလိုနဲ့ရောက်တဲ့ရရာစကားတို့ဖွေရှာပြောဆိုရင်မိမရွယ်အိမ်ရှိကိုရောက်လာကြတော့တယ်။တောင်းမင်တော့အကိုအခုလိုကူညီတာကျေးဇူးကပါရှင်။လူတို့မြေတီမိမစိတ်ဝင်တစားမျောလင့်တောင်းထားတဲ့အရာတစ်ခုကိုမမျောလင့်ပဲရလိုက်တဲ့အခါလူမင်းစွာဝမ်းမြောက်ဝမ်းသာဖြစ်တတ်တဲ့တာရကလိုပဲပိုင်းသေးအပိုင်းတွက်ထားတဲ့ကျုံမောင်ဟာအလူပြည့်တဲ့မျက်နှာပြေပြုံးပြုံးကြီးလုံနေတယ်။ကောင်းပါပြီဗျာ။နောက်ညလေးဆက်ဆက်လာခဲ့ဖို့မမေ့နဲ့အောင်။
အကိုအာသူဘအိမ်မှာပဲမျောနေမယ်နော်။ဟောဒါနဲ့မေးတော့မလို့ညမနာမည်လေးပြောအောင်လေ။ညမနာမည်လားနင်းနေပါတယ်ရှင်။အာသူဘညမှာလောင်းကစားဖြစ်ကြတဲ့တပတ်ခန့်အချိန်အတွင်းကြော်မောင်နဲ့နင်းနေတို့ကရံပန်ရံကလေးကောင်ကျွန်ဝိုင်းတကတလီတော့လေပိုက်ကျူးပိုင်းတို့မှာဝင်ကစားရင်ဒစစနဲ့ရင်းနှီးကျွမ်းဝင်လာကြတယ်။ထိုချိန်ကငွေကိုလေးလိုရေးလိုသုံးဖြုံးပြနိုင်တဲ့ကြော်မောင်ဖို့ငွေမျက်နှာနဲ့တင်သွင်းနိုင်ခဲ့သလိုနေနေအဖို့ရာလေရေထွက်ပေါက်တစ်ခုလိုတရဟောတုံကြနေတဲ့ငွေရင်းရှိခြေချထားပြီးဖြစ်တော့ကြော်မောင်ပေါ်ကြားပိန်တွေ့သလိုမလွတ်တမ်းချက်ကုတ်ချက်ခဲတွေ့တတ်နေပြီဒီလိုနဲ့အာသူဘအစမှာတွေ့ခဲ့တဲ့ရမတ်အချမ်းကအာသူဘဝိုင်းပြီးရတဲ့အချက်ဆန်းရှိရင်မှသည်အိမ်တော်ရဲ့နှောင်းအိုင်အတွင်းကိုစီးမျိုးသက်ဆိုင်နေကြတယ်ကျော်မောင်နဲ့နင်းနင်းတို့ဟာအထူးအထွေမင်္ဂလာမဆောင်ကြပဲရက်ွက်လူကြီးတချို့ပင့်ဖိတ်ပြီးတကလားလက်ဖိတ်ဝိုင်းနေတာပြည့်စလွယ်မရအရာမြောက်လိုက်ကြတယ်မင်္ဂလာမဆောင်ခင်တရရရခန့်အလိုမှာစိုးကြီးဆိုသူတငယ်ချင်းကတတိတော်ပေးသေးတယ်ခေကောင်ကျော်မောင်မင်းနဲ့နင်းနင်းဟာတွေ့ရဖြစ်မကြသေးဘူးအခုလိုအတီယူဖို့မင်းဆုံးဖြတ်လိုက်တာမစောလုံးဘူးလားတငယ်ချင်းဟာမင်းတို့ချက်ကငါစဉ်းစားမိတယ်လို့ပြောရရင်ဘာတန်ရုံးစင်နှောင်ပွဲမှုနဲ့မှမတီးဆောင်ရသေးဘူးကုန်းကုန်းပြောမယ်ကွာတယောက်နဲ့တယောက်တနာရကားဆိုတဲ့တမတ်မို့တစ်ခုတည်းနဲ့စလာတဲ့အချက်ကွာငါတို့နင်းနင်းကိုကြည့်ရတာတိတ်ပဝင်မကြအောင်ဘင်းနဲ့ကွာဝင်းမြင်ငငန်းတက်နေမိမကွာနင်းနင်းရဲ့ကျန်အလက္ခဏာကိုကြည့်လိုက်တော့ဗါရဲရှေးမြမပညာရှိတွေပြောကြရေးကြတဲ့ဟက်ထနီလိုမျိုးမိမယုံမျိုးကွာကြည့်ပါလားအသားနေဆက်မပေါန့်အန်းလို့ဆိုထားတယ်မဟုတ်လားအသားကနေဆက်ဆက်ပွားရောင်းရောင်းမျက်နှာအကြီးကဆိုးရှာရှာနဲ့တကယ်ကောက်ကျက်တဲ့စင်မျက်လုံးအတိုင်းမင်းနဲ့ငါဟုတ်ကလေးဘွားကလေးကလေပင်ဖက်ကြီးလာကြတဲ့တငယ်ချင်းအရင်ခောက်ခောက်တွေဆိုတော့ငါတငယ်ချင်းနမရွှန့်ပိတ်ရသွားမှစိုးရင်လို့ကွာထူချင်းကပပဆက်ဆက်အိတ်တရဝေဖန်ကြီးလုတ်ခဲ့တဲ့စိုးကြီးစကားကြောင့်တငယ်ချင်းတစ်ယောက်ကနင်မင်းကစားစကားများလိုက်ရသေးတယ်ဒါကြောင့်မင်းစိုးကြီးဟာကျော်မောင်နဲ့နင်းနင်းတို့ရဲ့မင်္ဂလာလက်ဖက်ရည်ပွဲကိုပဲမတက်ရောက်ဖြစ်ခဲ့ဘူးနင်းနင်းနဲ့အိမ်အောင်ကြပြီးနောက်ကျော်မဟာလောင်းကစားပိုင်းမရှိတဲ့အခါများမှာကျုံရကြပန်းအလုပ်ဖြင့်တစ္ဆက်အလုပ်ကျန်းတမဘဝပယံလက်တမဘဝကြောက်ထုတ်လောက်တာအဖြစ်အလင်းတင့်တယ်လို့ဝင်လို့ရင်နင်းနေနဲ့ပေါက်ဖွားလာတဲ့သမီးနှစ်ယောက်တို့လှုပ်ကြွေးသမှုပြုခဲ့တယ်။ကျော်မအလုံးမအိမ်ပြန်နောက်ကျတဲ့ညများမှာနင်းနေဟာအတူပါရှိတဲ့အိမ်မြောက်သွားကသူမဝါဒနာရင်းဆွဲဖြစ်တဲ့ပိုက်ကျူဘေးထိုးခြင်းလေးကောင်ချင်ထိုးခြင်းတို့ကိုကျော်မလင့်လက်တယ်လို့ဝင်ကစားနေတတ်တယ်ကျော်မောင်မှာလင်ကိုမရစိတ်တူကိုမြကစားကြတာကိုမတားမြင်လို့ပဲမိမိမရှိချိန်မှာတယောက်တည်းထွက်ကစားခြင်းပေါ်ဘဝမကြနိုင်ဘူးထို့အတူညကစားလုံးကြီးပေါက်လာမရပေါ်မှာလည်းစိတ်မချနိုင်ဘူးဒီလိုခါမျိုးမှာလင်မယားနှစ်ယောက်ကတော့ကစားစကားများရတယ်နင်းနေရတော့ခွေးမိကောင်ကြတော့ဆော့တယ်လို့လင်ရပြီးရတော့အပြူတော့ဟာလို့အချိုးမျိုးချိုးနေစေကိုမောင်ရဲ့ရှင်ကတပတ်တလန်းကနေပင်မတကြီးငွေရှာနေတာမကြည့်ရလို့နေလေမောင်တထမ်းမဲတရွက်နေနဲ့ငွေထွက်ရှာတာပါ။ငါယောက်ျားတိတ်ချက်တော့ရှင်အခုလိုချွေးတလုံးလုံးနဲ့ပြန်လာတာမမြင်ရဘူးရှင်။ဒါတော့ဒါပေါ်နေရဲ့မင်းနားလည်ရမှာကမင်းဟာကာမပိုင်လင်းကြီးနေလေ။မင်းဘာပြောမလဲ။လောင်းကစားဝိုင်းနေရယောက်ျားရဲ့ကြားမှာတိုးလိုက်ခွေလိုက်။ဟုတ်ကွာတိုးလိုက်ထိလိုက်။အဲလက်ကမြင်းနဲ့ကောင်နဲ့တွေ့လို့ရတော့ငါမပြောလိုက်ချင်။တော်တော့ကိုကျော်မရှင်နဲ့နင်းတို့ဘလို့စားတွေ့ကြတယ်လဲဆိုတာရောရှင်ပြန်စမ်းစားမိသေးရဲ့လား။ဟုတ်ကိုကြတော့အကောင်မခောက်တက်တဲ့ကြောင့်အပေါမျိုးချိုးမနေစမ်းပါနဲ့ရှင်ရှင်ဟာလေကိုနဲ့နှိုင်းမရိုင်းဆိုသလိုလူတိုင်းကိုလိုပဲဆိုပြီးတော့ဆွဲတွဲမနေနဲ့နှင်းသိရနော်ရှင်ဘလောက်တောင်းချမ်းခဲ့လဲပြောနှင်းမသိဘူးမြတ်နေလားနှင်းတလောက်မအပါကိုကြမောင်ရင်ဟုတ်မသိရင်ခံမယ်နှင်းနှင်းရဲ့ကြကြလက်ကြခနဲ့တက်တဲ့စကားကြောင့်အရှိုက်ထိသွားတဲ့ကြောင်မောင်ကအရှက်ကြီးရှက်ကသူ့မျက်နှာလေးရဲကနေဖြစ်သွားတယ်ဒီလိုမိမိရတွေ့တတ်တယ်နည်းနည်းအပြောတွေကြောင့်ကြော်မောက်မှာဘလို့မှခွန့်တော့မပြန်သားတဲ့အဖြစ်တွေကအမြင်လိုလိုပဲကြုံခဲ့ရတယ်။ထိုစဉ်ကမိမသက်စာမူသားသာတဲဆိုတဲ့ပညာရှိတို့စကားပေါ်ငကြော်မောက်ခင်ဗျာမသိလျော်သလား။ဒီလိုစကားချေတယ်များပြီးညအိယာဝင်တဲ့အခါတိုင်းနင်းနင်းကတပိတ်မောက်ကမောက်အိတ်ခါဖြင့်ဖောက်လေတဲ့ငပေရှိတဲလို့မထင်သလိုရင်ကုန်နှုတ်ပိတ်အိတ်ဟန်ဆောင်နေတက်ပြန်တယ်။ထိုခါများတွင်စိတ်ကောက်နေတဲ့နင်းနင်းပေးမှာချောင်းတောင်ပေါင်တောင်နဲ့ပြုတ်နေကြအလုတ်ကိုမပြုတ်ရတယ်လို့ကြောင်မအတွေးဆက်ရပဲကြည့်လေနင်းနေနဲ့ညကအစားမှစပြီးအခုချိန်ထိအဲ့ရထမှာနင်းနေရဲ့အချင်းစဲတို့ကတရရပေါ်လာတယ်
တကယ်ချင်းစိုးကြီးပြောလဲပြောလာတယ်အိမ်တော်ကြီးဒုက္ခကိုမျှဝေခံစားချက်စီမှာနေ့နေ့ဟာတပတ်သက်ဆန်ဆန်ပြုတ်ကျင်လွန်လာတယ်ပိုက်ကျူးလိုကစားဝိုင်းမှာလုံခုံလုံပြီးညနေမှပြန်လာရတိုင်းအရက်ကလေးတထွေထွေနဲ့ကြော်မောင်အနားကိုဆင်းယူခြင်းလာပြီထိုကနှင်းနှင်းကတစုံတရာကိုမျှော်လင့်တကြီးဆောင်စားနေရန်ဖြင့်အဲ့ကျမူတူဖြစ်နေကြော်မောင်အနှောင့်ယှက်ပေးတယ်မယိုးမယွာနှိုးစွာလှုပ်နှိုးနေတတ်တယ်မောကြီးပန်းကြီးနွမ်းလန့်စွာအိပ်ဖို့ဖြစ်နေကြော်မောင်ကဇနီးဖြစ်သူရဲ့ပျော်ပျော်ကြီးစင်လာတဲ့အထီးတွေ့လို့ပေါ့စိတ်မသာရနိုင်ဘူးအလုပ်ပင်ပန်းခဲ့ရင်မဟုတ်လားနေ့ရက်လဲကွာမောင်အရန်ပင်ပန်းလာတယ်ကို့ကိုမနှောင့်ယှက်ရင်ကောင်းမယ်ကျော်မောင်ကအဲ့လိုဟန်တာတော့နည်းနည်းမခံဘူးကက်ကက်လန်ကိုရမ်းတွေ့ရင်အော်တော်ရှင်အခုတော့ပင်ပန်းလာတယ်မူးလာတယ်ပေါ့လေစိန်ကားမှာဖျားဖြင့်ဘိန်းစားမှာမရချင်းဆိုတဲ့စကားကိုရှင်မေ့နေပြီလားရှင်ဟာလီဘိန်းစားတွေလောက်တောင်မှအထာမညက်ဘူးအကူအာတယ်ဘိုးတော်ကအရက်သမားဘရားတွေပြောသလိုရှင်ဟာလီတပိုင်းနေပဲတန်းနေသူနင်းနင်းပြောလိုက်တဲ့စကားဆန်းကြောင့်တတိငားမြကျောင်းမောင်မှာအဲ့ထင်စိတ်ပြေအမှုပြေသွားကငါကနေထားထိုင်မိလျက်သာဖြစ်သွားတယ်ဟင်ဘာပြောတယ်ဘယ်လိုပြောလိုက်တာလဲငါမိမရဲ့နင်းပြောတဲ့တပိုင်းနေပဲတန်နေဆိုတာဘာလို့ဆွလို့ရလဲရှင့်ကိုအယက်သမားပုံမြင်တစ်ခုပြောပြမယ်မယုံရင်ပုံမြင်လို့ပဲမှတ်ပြီးတော့ကျမပြောတာတော့တသက်လုံးမသိမချင်းမှတ်ထားတခါကပေါ့အယက်သမားတယောက်ကညာတိုင်းပုံမှန်အယက်တပိုင်းတောက်ပြီးမှမိမနဲ့ဝင်အိတ်တာလင်မယားနှစ်ယောက်မှအစင်ကိုပြေလို့ပေါ့အေးတ냐တော့အမီးကလည်းကောင်းအရက်ကလည်းကောင်းမို့တောက်ကောင်းကောင်းနဲ့တောင်းလိုက်တာတပိုင်းကျော်လို့တလုံးတောင်ကုန်လို့ကုန်မှမသိတော့ဘူးတဲ့ဒီတော့အမှုလွန်ပြီးလူမန်းသူမန်းမသိတော့တဲ့အမှုသမားဟာသူမိန်းမဘေးမှာပဲတခေါက်ခေါက်နဲ့အိမ်မောကျသွားပါလေရောအေးအိမ်မပြောနိုင်တာသူမိန်းမပေါ့ညနေတကောင်ကျော်တော့သူ့ယောက်ျားလေးတရင်နူးလာရောမအောင်နိုင်မအီးနိုင်ပြောဖို့စောင့်နေမိန်းမဘလို့ပြောလိုက်တယ်လဲသိလားယောက်ျားနောက်ညဆိုရှင့်ကိုတလုံးကုန်အောင်တောက်ခွင့်မပေးတော့ဘူးရှင်ဟာလေတပိုင်းနဲ့ပဲတန်နေဆိုတာလေတငယ်ချင်းကြော်မောင်မင်းကိုပြောစရာရှိတယ်ငါပြောရင်မင်းစိတ်ဆိုမလားငါ့ကိုဆွဲထုတ်ခြင်းစိတ်ပေါက်လာမလားတော့မသိဘူးဒါပေမဲ့ကွာငါတော့တငယ်ချင်းကောင်းပြီပြီအမောင်းခံပြီးတော့ပြောရမှာပဲဒီတော့မင်းကိုငါမပြောပြခင်မင်းတို့အိမ်တော်ကြီးအတွင်းကြီးနဲ့ပတ်သက်ပြီးငါ့ကိုပုံမွေ့လင်းလင်းပဲငါမေးတာကိုဖြေစေချင်တယ်ကွာအเจ้าရှိလို့မေးရနော်ပွဲကင်းထဲမှာတကုတ်သောစားတောက်ဆိုင်မှာအရက်တောင်ရဲ့ကြော်မောင်နဲ့စူးကြီးတို့စကားပြောဖြစ်တယ်။တငယ်ချင်းဟာပြောမှပြောပြောစမ်းမှာတကယ်တဲ့စကားပလင်ခံနေလိုက်တာ။မင်းစကားကိုကြားရတာရင်ထိတ်လိုက်တာ။အေးကွာမင်းကိုပြောရမှလည်းအားလဲနာတယ်တနာလဲတနာတယ်ကွာ။မင်းမိမတထင်းကိုကြားကြားရတာတိတ်မဟန်ဘူး။နေနှင်းရဲ့ငယ်ရေးစားဆိုလား။ဟိုခွေးမသာချိုတူးဆိုတဲ့ကောင်။အေးမင်းအိမ်ပြန်မအိပ်တဲ့ညတွေမင်းအပြန်နောက်ကျတဲ့အခါတွေမှာဘာကွာငါပြန်မအိပ်တဲ့ညတွေမှာဘာဖြစ်လဲကွာငါ့ကိုပြော့ပြအေးကွာငါတငယ်ချင်းကိုပြောရမှာမင်းအစားရှင်နာလိုက်တာကွာမပြောလို့ရလည်းမဖြစ်တော့ဘူးစိတ်အေးထားပြီးတော့နားထောင်ပြီးတော့တတငယ်ချင်းဟာမင်းပြန်မအိပ်တဲ့ညအပြန်နောက်ကျတဲ့ညတွေမှာချိုတူးဆိုတဲ့ကောင်မင်းကိုတခိုးချွတ်နှင်းတယ်လို့ဝင်လာပြီးမိမနဲ့တိတ်တိတ်ပုံညားနေကြတယ်ကွာဘေးအိမ်တွေကငါ့ကိုတိုးတိုးတက်တက်ပြောပြလို့ငါတိထားတာတော့ကြပြီငါတငယ်ချင်းကိုပြောမထွက်လို့အခုလိုအရက်တောက်မှပဲပြောထွက်တော့တယ်ချိုတူးဆိုတဲ့ကောင်ခရီးလွန်နေလို့ဘိုက်မပေါ်ခင်မင်းကိုနမရွှတ်ပဲယူလိုက်ရတယ်လေကွာကဲမင်းကောင်စိတ်ဆိုးလို့ထိုးချင်ထိုးလိုက်တော့ဗါရဲမင်းမလင်ငယ်နေရင်တလောကလုံးကတိကြပါမယ်ဂိုင်းကရှင်ဖြစ်တဲ့သူ့ယောက်ျားတော့ဘာပါမှမသိဘူးဆိုတာလေအေးမင်းဖြစ်ကအခါလုံးမိုးလိုဖြစ်နေပြီတကယ်ချင်းဒါကြောင့်တော်တော့ဆိုချင်းငါမကြားချင်တော့ငါနဲ့နဲ့ကိုချစ်တယ်နင်းနဲ့ကလည်းငါ့ကိုချစ်တယ်လို့ငါထင်တယ်တခြားတယောက်နဲ့ရံဖြစ်ရင်တော့နင်းနဲ့ကငါဘက်ကရက်တွေပြေးနေကြကွာအဲငါသမီးတွေကလည်းငါ့ကိုချစ်မှချက်ဘာထုလဲငါလည်းငါသမီးတွေအရန်ချစ်တယ်ကွာတကယ်ချင်းဟာမင်းအဲ့ဒါလို့မပြောပါနဲ့ငါသမီးတွေကငါလည်းရထားတဲ့ကလေးစစ်စစ်တွေပါကွာကျော်မောင်ကတငယ်ချင်းစူးကြီးရဲ့ပြင်းထန်တဲ့ထိုးနှက်ချက်စကားတန်တို့အပေါ်နာခံနိုင်တဲ့စွမ်းအားမရှိတော့တဲ့ဆောင်စိတ်ထွက်ပေါက်တို့ပွင့်ကမိမိရှိရှိအရက်ပလင်းကိုစကွဲပေါ်ကိုတအားလွှဲရိုက်ချလိုက်တယ်။ခွန်းကနေညှီးသွားတဲ့ပလင်းခွဲရှာတန်ကြောင့်ဘေးစပွဲဝိုင်းမှာရက်တောက်နေသူများနဲ့ဆိုင်ရှင်တို့ကသူတို့စပွဲဝိုင်းရှိရာကိုပြန်လူကြည့်လိုက်ကြတယ်။အော်ငါစကားက
ပိုးတာကောင်မောင်ပုံဆောင်မတန်းဆိုတလို့ခင်နေပါရောလားကျောင်းမောင်ကအပိုင်ကျွေးခေါ်မှာအယောစားလုံးနေရပါမယ်သူစိတ်နဲ့သူ့ကိုတွေးဖက်လို့မရအောင်ထူတာတွေကိုအယောစားလုပ်တဲ့အခါအမမရွံ့ရွံ့ဖြစ်နေတတ်တယ်ဟာဟဲ့လို့ကျောတို့အနိုင်ဘက်ကလည်းဖြစ်နေပြကျောတို့ငွေတွေကိုဆွဲသိမ်းသွားရတာလေအကောင်လုံးရောကုန်ပြီးဒုက္ခပါပဲငါချထူထားတာငါတောင်းကွာမင်းဒီလိုရောသိမ်းလိုက်တော့ဘယ်နဲ့တော့မလဲဟုတ်
ဆိုချီပြောတဲ့တိုင်းသာမှန်ရဲ့ငါသမီးနှစ်ယောက်ဟာငါနဲ့ရထားတာမဟုတ်ရဲ့လားငါမရှိတော့ဂျားကဆွဲတဲ့ငနေတွေနဲ့ရှားတဲ့ကလေးတွေလားအဲဆိုချီပြောမှုတယ်တချို့မိမဆိုရင်လင်ကြီးမရှိတော့လူမသိသူမသိဖောက်ပြန်ကြလို့ရှားတဲ့ကလေးဟာသူ့လိုလိုငါလိုလိုနဲ့တချို့ဆိုရင်တသက်လုံးကိုယ်ကလေးကိုယ်သွေးသားပဲလို့တည်တဲ့အထိထင်မြင်ယူဆသွားတဲ့သူတွေတိမတော်ရှာတဲ့သူတွေရှိကြရတဲ့ခဏညံခတ်တော်ယောက်ျားဖြစ်သူကကိုယ်သွေးပဲအောင်းမိပြီတားရဲ့သမီးရင်နဲ့ပွေးလိုက်နန်းရှုံလိုက်နဲ့ချစ်ပြနေလိုက်တာအတွင်းသည့်အစင်းသည့်မိမကလိုက်ကာအွယ်ကချောင်းချီပြီးနွားကြီးနွားကြီးလို့စိတ်ထဲကပဲရေရွရင်ခနဲ့ပြုံပြုံနေတတ်ကြတယ်တဲ့မင်းစဉ်းစားမိရဲ့လားငမစိုးကြီးစကားကဒီလောက်နဲ့မဆုံးသေးဘူးဒီမဲ့ကြောင့်မောင်ငါပြောမယ်မင်းမသိမချင်းမှတ်ထားမိမတွေကတို့ယောက်ျားနဲ့ရှိရင်အိမ်တော်ကြီးမှာတပန်းတာရဲကွာဟင်ဘလို့တားရလဲငါနားမလဲကွာပညာရှိမင်းစကားတွေကိုငါတော့လိုက်မမေဦးဒီလိုကွာမင်းမဲစဉ်းစားကြည့်လေဘသူနဲ့ရရသူတို့ဝမ်းနေပဲလွယ်မွေးထားတဲ့ကလေးမို့ဘေးဒီမမင်းနဲ့ဆန်ကုန်တယ်ပတ်ဆန်ကုန်မယ်ကဲစကားခရင်ရင်ပြောရရင်အနုအဝေးပဲရရမိမတွေဖို့သူတို့ကလေးဆက်ဆက်ပဲပေါ့ကွာဒါဟုတ်ဘယ်ပညာရှိတွေကညင်းနိုင်မလဲပြောအေးတို့ယောက်ျားများသာရက်ဝေးမှာတားစားဖို့မရစားဖို့ပင်မတကြီးအလုတ်သွားလုပ်ပြီးမှပြန်လာရသူမို့လားကိုကလေးစမစဲဘယ်စိတ်ချရမလဲကွာအဲရောင်တော်ပြန်တဲ့ရောလွတ်တယ်ဆိုတာဒါမျိုးပြောတာကွာသူတို့ကတော့ပန်းပန်လျက်ပါဆိုသလိုပေါ့ကွာလောကကြီးကိုကမိမာတွေပဲအတာပေးထားတာကွာမီးလောင်ရလေးပင်နဲ့စိုးကြီးစကားဖြင့်စုတ်သက်သွားတဲ့ကြောင်မောင်းဘဝသတိန်းကန်းကဗယံပဒါပဲနောင်ဖြစ်လာမယ်အဖြစ်ပြက်တို့ဘောတက်ရောက်မှုရှိခဲ့တယ်အိုးငါသမီးနှစ်ယောက်ကငါသမီးတွေပါပဲဘသူပါပြောပြောငါမယုံသူရစကားပြောပါတယ်သမီးတို့ရဲ့အေးမာသမီးတွေကငါ့ကိုအရန်ချက်ကြတာငါလေးငါသမီးတို့အသက်လောင်ချက်တယ်ငုံထားမတက်ချက်တယ်ဟိုလေငါလောင်းကစားဝိုင်းကပြန်လာတိုင်းသမီးတွေကငုတ်တော့ကလေးထိုင်းလို့မအေးဖဲငါ့ကိုစောင့်နေကြတာအေးလေငါဝင်လာမဲ့မုတ်တွေကိုမျောလိုက်ငါပေါင်ပေါ်တက်ထိုင်လိုက်နေငါ့ကိုကြိုနေကြတာပဲငါသမီးတွေငါမရှိမဖြစ်ဘူးငါတည်သွားတဲ့တိုင်းငါသမီးတွေစီဝိညာဉ်ဖြစ်နေငါလာခဲ့အောင်မယ်စောင့်ရှောက်သွားမယ်သမီးတို့ရေအဖေသေးသွားရင်သမီးတို့စောင့်နေနော်သမီးတို့စီအဖေရောက်လာခဲ့မယ်ကျော်မောင်ဟာပိုက်ကျူးဝိုင်းမှာဖယ်ရှားခံရကအင်ကိုပြန်လျှောက်လာရင်ကြီးစွာသောပူဆွေးသောကစိတ်တို့ဖြင့်ရှာကြီးတငင်ကိုပြန်လာခဲ့တယ်ကန်ဆိုးမှတွားလျာမိုးလိုက်လို့ရွာဆိုတဲ့စကားအတိုင်းကျော်မောင်အတွက်တင်စားထားလျော်သလားမသိဘူးပိုက်ကျူးဝိုင်းထဲမှာအပြစ်ပေခံကျော်မောင်ကနင်းနင်းတို့မြောင်းမှထားနေတဲ့အတန်လွတ်ဆက်ကိုအိမ်နဲ့ဝင်ဖို့ပြင်ဆင်အဲ့ဒါလိုနားမဆန့်စွာကြားလိုက်ရခြင်းဖြစ်ပါရဲ့တောင်ပေါ်ဇီရောကြီးကိုလက်အုပ်ချပြီးအတိတ်မှပြည့်တို့ကိုတရေရေမြောင်နေတဲ့ကြောင်မောင်ကစောက်တရားမရတဲ့ဆောင်အတိတ်မဲ့ခဏဖြစ်ဘုရားရင်ပြင်တော်မှအုတ်လီကတိုင်းဒီတရိုင်တစ်ထည့်ချင်းဆက်လာခဲ့တယ်။သူဟာဥတ္တရာမဲ့သွားရင်တခုသောကိုရဆိုင်ကိုဝင်ကဝင်းနေကြတိုင်းရာဘဆေးပြားတချို့ဝင်လိုက်တယ်ပြီးတော့ပိတ်သိမ်းလို့ဆက်စဲအရက်ဆိုင်မှာအရက်တလုံးကိုပါဝင်လိုက်ပြန်တယ်။ကျော်မောင်ဖို့စိတ်ရဲ့ဖီးရကဒီအရာတွေသာဖြစ်လို့ပစိုးကွင်းတိုင်းပြန်ရက်ကိုပလင်းလိုက်မော်ရင်မြောက်ဘက်ပြားရှိမြို့စုံလမ်းစီကိုရိုင်းတိရိုင်းတိုင်းတိုင်းကွက်နင်းသွားတယ်။ထိုစင်ကမြို့စုံဘက်ညောင်မောင်စိတ်အပင်ကြီးတစ်ပင်အောက်မှာဘီးခုံနဲ့တီးနံခုံတွေကောက်တဲ့ဂိတ်တစ်ခိတ်ရှိရာဝင်းနဲ့တချို့နဲ့ညအိမ်ညက်နေတောင်းဝင်ကြနေသူတို့နေဖို့တဲတဲလေးထိုးထားပေးတယ်။အဲ့ဒီဝန်ထမ်းတွေကရိုင်းတိုင်းတိုင်းနဲ့ရင်ထိုးကပစိုးခွင်းတိုင်းပြီးအရက်ပလင်းတခိုင်းခိုင်းနဲ့ကျော်မောင်ကိုအချိန်မတော်တွေ့လိုက်ရလို့အံ့ဩသွားတယ်။ဟာကျော်မောင်မလားဘလို့ဖြစ်လာလဲဒီလိုရုပ်ပြက်စင်းပြန်ပုံမျိုးနဲ့တခါမှမင်းကိုမမြင်ဘူးပါလားမင်းကလူမှန်းသူမှန်းမသိလောက်မူးပြီးလာရတယ်လို့ငါစိတ်ညစ်လွန်လို့အရက်မူးအောင်တောက်တောက်လာတာပါကွာငါငေါ့နားလေပေးပေးကြပါတငင်ချင်းတို့ရငေါ့အရက်တိုက်ပါအောင်ကွာကျော်မမင်းအရင်အရင်မူးနေပြီတော်တော့
တို့မတားကျင်လို့မဟုတ်ဘူးကွာမင်းရေးချင်းလို့နေပြီပြန်လိုက်တော့ငါလို့အေးအေးပေါ့ကွာမင်းတို့မတိုက်ချင်မှာတော့ရတယ်ပြန်နာပေါ့ပြန်လမ်းမရှိရခီကိုကြောင်မောင်ပြန်မယ်တက်တာကြောင်မောင်အရက်ဝိုင်းမှာအခြေမလာပြီမို့ပစိုးတိုင်းပြီးလက်ကြံမရှိရတဲ့အရက်ပလင်းလွတ်ကိုလမ်းပေါ်ကိုဖောက်ခွဲပြည့်ရင်ခြေထောက်နဲ့ကန်ထုတ်ပြည့်ရင်တိုက်ကွက်နေကဒရေဒရန်ထွက်ခွာသွားတယ်ဒီညောင်မင်းအောက်မှာတဲဆောက်ပြီးနေနေရတာစိတ်မလုံရတဲ့တဲအချိန်မရှိအခါမရှိဒီကောင်ရောက်လာတော့လူထိတ်သွားတာပဲငကူရဲကဒီညောင်မင်းကတရေအချောက်ကျန်းတယ်လို့နမဲကြီးနေရတဲ့တဲဒီကောင်နှောက်လို့တောက်ထားတဲ့အရက်ရှိန်တော့ဘဲပြောင်းလို့ပြောင်းမမသိတော့အရက်ဝိုင်းခွင့်နေကြတဲ့အခွန်ဝန်းတန်းတွေကဒရီးတရံပြေတရွေ့ရွေ့ထွက်ခွာသွားတဲ့အမှုသမားကြော်မောင်ကြီးညီးတွားကြံခဲ့တယ်။စိတ်နဲ့ခန္ဓာပူထုံခွာတုံဖြစ်လူစိတ်ပြောက်ကအပမေ့တယ်လို့ကတုံကရင်ဖြစ်နေတဲ့ကြော်မောင်ကညောင်မင်းနဲ့အတန်ငယ်လှမ်းနေဗရောက်ပင်တပင်အောက်ကိုရောက်ရှိလာတယ်။အရက်လက်ကြံမရှိတော့လို့ကြော်မောင်အိတ်ကတ်တွေထည့်ယူလာတဲ့ရာမစေးပြားကိုတတိယလိုက်တယ်။ဒီလိုနဲ့လက်ကြံငွေထဲမှာထောင်နဲ့တရွက်ကိုထုတ်ကာအဲ့ဒီစေးပြားတွေကိုပုတ်ချွန်းလိုက်တယ်လို့လိတ်လိုက်တယ်။တဆက်တည်းအသင့်ပါလာတဲ့ဂတ်စမီချစ်ဖြစ်ရှို့ပြီးတဆိုင်မမှန်ရှိုက်ပွားလိုက်တယ်။မတိစိတ်ရဲ့စိတ်ဆော်ချက်ကြောင့်ပဲဖြစ်ပါတယ်။ရှို့ရှိုက်လို့အားမရတဲ့အစုံ၊မိုင်မဲလာစွာဝါးလိုပဲစားလိုက်မိတယ်။ကျော်မောင်ကလူရွလုံးစင်မှာတွေ့ပြီးကမပြူအပ်တဲ့အမှုကိုစင်ကျင်တုံတရားကင်းမဲ့စွာပြုမိလေပြီ။အစမတန်တောက်ထားတဲ့အရက်ရှိန်ကြောင့်လကောင်။မိုးရီရင်မိုးစွာပေါ်ပါလန်းရွှင်စေတဲ့ရှာမရဲ့အစွမ်းတတိအာနိတ္တကြောင့်ကျော်မောင်စိတ်တွေဟာထုံထိုင်းလေးလံနေရမှာညူတူတက်ကြွလာတယ်။ရှာမတကူနဲ့ရှင်းချင်းတလို့ငိုချင်းတလို့ဖြစ်လာတယ်။သူဟာအစတာဝင်းရင်ထက်မြင့်ကိုပဲတက်ပြေးလိုက်ချင်းတလို့ငတ်တွင်ပြန်ကြွလိုက်ချင်းတလို့မို့သူကောင်းထက်စီးမိုးနေတဲ့ဗရောင်းပင်မြင့်ထက်ကိုစိတ်နဲ့ကိုမကတ်တော့ပဲအကိုင်းခတ်တို့ဖတ်တွေကအခက်ခဲမရှိတက်သွားတယ်။ကျော်မောင်ကသူ့တိုင်းလက်စာပစိုးခွင်းကိုချုပ်ပြီးတကလာအောင်ပိုင်းအတွင်းကံပေါင်းမင်းမြတာကြံနေတဲ့အနေထားဖြင့်ဗရောက်ကိုင်းပေါ်ပြင်စီကိုအားပြုတ်ပြီးတော့မှီရက်လိုက်တယ်။ပြီးတော့ချွတ်လိုက်တဲ့ပစိုးကျိုးတချောင်းပေါ်မှာလိမ့်ချလိုက်တယ်။သမီးတို့ရေအဖေလီဟုံစီးပြီးသမီးတို့စီသက်ကလေးတွေလိုပြန်တက်လာခဲ့ပြီးဟဲ့ချက်ထားတဲ့ပစိုးကိုအစွန်းထွက်နေတဲ့ဗရောက်ကိုင်းမှာမြင်းမြဲချေတစ်ဖက်ပစိုးကွင်းကိုလဲဘေးမှာတစ်ဖက်ရှူပတ်ပြီးတော့သူ့ရက်နေတဲ့ဗရောက်ပင်ကိုင်းမှာရုတ်ချီးခုန်ချလိုက်တယ်။သူညာကတိုက်တိုက်ဆိုင်ဆိုင်ပင်လန်းကပုတ်ဖန်းနဲ့ညပင်မို့လာရောက်မှနေချင်းချင်းအစင်းတို့ဖြင့်ဖြန့်ချက်ကတင်ညူရီချားမှ၆ချားဝယ်တရေတကောင်လာထွက်ပြုံနေတယ်။ပစိုးရဲ့လိန်ချစ်ဖြင့်ညှက်လိုက်တဲ့တန်ခန္ဓာဝင်းရဲ့မတန်မရသောလေးပင်မို့အပမိတော်တဲ့အတဘောရုပ်ခန္ဓာနဲ့အတူကျော်မောင်ရဲ့စိတ်စီတသားရဲ့နှက်ရှိုင်းမှုချောင်းနှစ်နှစ်ထဲမှာအသက်ကိုပင်မြင့်မြင့်မြမရှုနိုင်ချေပဲလေဘိတ်အစ်ကနောက်ဆုံးပင်သက်ကိုမုန်းချက်စွာပင့်ဆိုင်ရဲ့ရှုကနေအသက်ထွက်သွားတယ်သူညာကနှင်းနှင်းကတိတ်တိတ်ပုံလင်ငယ်ဖြစ်သူတိတ်တဆိတ်တကားခွင်ထွက်စေပြီးဘေးဘီကိုမလုံမလဲကြည့်ရင်တကမာကျို့ပြန်ပိတ်ဖို့အလို့ကျော်မောင်ဖြစ်ချခဲ့မုန်းထုတ်ကိုအမှတ်မထင်တွေ့ရှိသွားတယ်။ဟင်ဒါဒါကိုကျော်မောင်သားသမီးတွေတဝင်လာခဲ့တဲ့မုန်းထုတ်ပဲဖြစ်ရမယ်။ဒါဆိုကိုကျော်မောင်စောစောကလေးရောက်လာပြီပေါ့။ဖေဖေဖေဒုက္ခတော့များပြီ။အဲအခုလောက်ဆိုရင်ကိုကျော်မောင်ငါတို့ပြောတာဆိုတာတွေသိလာရောပေါ့။ငါဘလို့ဖြေရှင်းရတော့မလဲအဲ့ဒါမှဒုက္ခအခုကိုကျော်မောင်ရောဘယ်ထွက်သွားပြီလဲတေသူရဲ့ဝိညာဉ်တော်မြေတည်အသက်ပင်တည်ပေမဲ့ကိုခန္ဓာအတ္တဘောကြီးမှာပူးတုံခွာတုံဖြစ်ခွဲထွက်ကတွေ့ရမဲ့လှုပ်ရှားသွားလာလျက်ရှိတဲ့သဘောကိုဆောင်းတယ်တေလို့တည်မဲ့မတည်တဲ့ကျော်မဝိညာဉ်ကလည်းသူ့ကျင်လျာသူ့ခင်တွေ့ရာကိုခါတိုင်းပြန်နေကြအတိုင်းနင်းနေလို့အိတ်တဲ့အိတ်ခမ်းဖက်စီကိုကမန်စိတ်တိအစွမ်းနဲ့ကူးတန်းလာနေပြီအိမ်နောက်ဖေးမိဖို့ကြောင့်ခမ်းမခွေးချီစပွဲဟောင်းပေါ်တင်ထားတဲ့ဂုံအင်းတီးခေါ်၆ကောင်ချင်းတီးတို့ကခွေးချီပေါ်မှာသူ့အလိုလျောက်လိမ့်ဆင်းလာကြတယ်။ဒါပြေ၄ကောင်ချင်းတီးတို့ကအုတ်ဆောင်အောက်မှာပဲလှဲ့သူတစုံတရာမမြင်ပဲသူ့အလိုလျောက်တဝဲဝဲမြည်တမ်းပေးပြီးတော့ပန်ကာတစ်ခုကိုလဲလာတယ်။ကျွတ်လျှောက်တန်းပေါ်မှာပစ္စလက်ခတ်တင်ထားတဲ့ကျော်မောင်ရဲ့လက်ဆွဲပိုင်ကျူပြားတို့ကကျွေချက်ချင်းတစ်ဖြက်ဖြက်ရိုက်ကလူတွေကစားနေကြတယ်လို့သူတဘောသူဆောင်လျက်တစ်ဖြက်ဖြက်နဲ့ရိုက်တံပေးနေကြတယ်။ဒီလောင်းကစားပစ္စည်းအစွတ်စွတ်ကပုံနကားတိုက်တယ်လို့တိတ်ဆိတ်နေတဲ့ထိုးတညမှာအရေးရောင်မထင်သေးပေမဲ့တန်းကျက်ကျွေနေတဲ့ပြင်ကင်းပုံမှာတစ်ဖြက်ဖြက်တရှက်ရှက်နဲ့ရှောက်နိုင်လာတဲ့ခြေတံတို့ကအမောင်တို့အောက်မှာကြာခမန်းလေးလေးထွက်ပေါ်လာတယ်။န
နင်းနင်းဟာကြားနေကြမဟုတ်တဲ့အတံပလန်တို့ကြောင့်ခေါင်းတစ်ပန်းကြီးကကြက်သိန်းတစ်ဖြန်းဖြန်းထလာတယ်။ဒူးတစ်ဆက်ဆက်တုံးကြောက်စောအုံဖြင့်အဲ့နေရာမှာထားသွားကြည့်တယ်။အလိုလေးမြတ်စွာဘုရား။ချင်းချင်းတီးတွေပိုက်ကျူးပြားတွေအလိုလိုလဲပြီးလှုပ်လှုပ်နေပါလား။ကြည်နေရင်မှပဲလှုပ်ရှားလေဆဲနေတဲ့ချင်းတီးတို့စီမှာကြားကွာစင်တောင်းဟိဟာငါတို့ကတော့ကိုယ်ပစုံမဲထုံးမယ်။ဟေးဒူးမဲစင်ကြီးသုံးကောင်စလုံးကြာလာပါလား။ဟေးအယောပြီးတော့ဂလုတ်ဂလုတ်ချောက်ကောင်ချင်းသီးခုံပေါ်မှာချင်းသီးတွေလိမ့်စင်းလာတဲ့တဲ့အတူတေလွန်ပြီးဖြစ်တဲ့လောင်းကစားသမားဝိညာဉ်တို့ရဲ့ကိုတန်ရဆွတ်အော်နေတန်တို့အတန်အောအတန်နဲ့တို့ဖြင့်မိဖို့ကြောင့်တစ်ခုလုံးကိုလွှမ်းမိုးသွားတယ်။နင်းနေဟာမိမိတသက်နဲ့တကူမမြင်ဘူးမကြားဘူးတဲ့မြင်ကွင်းနဲ့ကြောက်ကမန်းလေးလေးအတန်တို့ရဲ့နှောက်ရှက်မှုတို့ကြောင့်တည်တင်းကားမြတ်ကြက်တေးတေးကအန်အောတစ်ချီးဖြင့်ပြူပြဲကြည့်နေမိသေးတယ်။အမမချင်မြင်လိုက်ကြားလိုက်ရတဲ့ဖြစ်စဉ်ကြောင့်နင်းနေတကူလုံးနေကြတယ်လို့တဆက်ဆက်တုံလာတယ်။လက်ပြလွင့်စင်မတက်ဒူးများပင်ညှို့ခွေကျသွားတယ်။ထိုးစင်အိမ်မိုးအောက်ဖက်ထုတ်တန်းကြီးပေါ်မှာတကြက်ချက်ဖြင့်ကြိုးချင်းကြိတ်ချင်နေတယ်လို့အတန်တန်ကြောင့်နင်းနေဟာထုတ်တန်းပေါ်ကိုကြောက်လန့်တကြမောကြီးမိလျက်သာဖြစ်သွားတယ်။အောင်မလေးတော်တတရဲ့ထုတ်တန်းပေါ်ကပစိုးတလန့်နဲ့တရဲ့ချီတရဲ့ချီနင်းနေဟာထုတ်တန်းပေါ်မှာဦးကောင်းဇောက်ထိုးကြကရှာတွဲလောင်းမျက်လုံးအပြူသားနဲ့ပစိုးကျဲတွင်တပတ်လဲနေတဲ့အလောင်းကောင်ကြီးကိုသွေးပြက်စပွဲပတ်ပင်းတွေးလိုက်ရလို့အမလီတာကသူ့မိခင်ရှိရာဖယားခန့်ဘက်ကိုပြေးရင်ခလုတ်တိုင်လဲသွားတယ်။ဟဲ့နင်းနေတမိတမိဘာဖြစ်တာလဲအထိတ်တလန့်မိခင်ကြီးကတမိဖြစ်သူနင်းနေရဲ့အတန်ကိုထပ်မကြားရတော့ရနဲ့အမောင်တဲမှာစံတဝမဖြစ်ဖေတရုတ်တိုက်ဆွဲကအတန်လာရကိုမှန်းဆပြီးတော့ထလာလိုက်တယ်။နင်းနေခင်ဗျာမှာတော့အဲ့ဒီထိတ်လန့်ပွဲမြင်ကွင်းကြောင့်တွေးတက်ကမိမျောနေပြီ။နင်းနင်းမိမရေမင်းလုံးရလိုက်တာကွာ။တားသမီးတို့ရေအဖေကိုတနာကြပါအောင်။အဖေလေးသမီးတို့စီကိုပြင်လာချင်တယ်ကွယ်။အဖေမှစားစရာလည်းမရှိဝတ်စရာလည်းမရှိနေစရာလည်းမရှိတော့ပါဘူး။ဒီတန်တွေကကြော်မောင်ဇွဲချိုးချသေးပြီးခါစားတပတ်လည်တဲ့ညမှာစပြီ။တဏီလည်းမဟုတ်တညာလည်းမကညာတိုင်းလိုလိုအတန်နဲ့အတန်အောကြီးဖြစ်နေနေအိမ်ရဲ့ထုတ်တန်းပေါ်မှာနေပြီးတုံရင်ခြောက်ချားပွဲအတနာခံနေတယ်လို့ထွက်ပေါ်နေကြအတန်များပဲထိုစဉ်ကနေနေတို့မိသားစုတစုကအရှူတီးရဲ့သူတို့ရဲ့တလိထုံးတဲ့ရတေသူကြောင့်မအောင်ရက်လက်စွန့်တော့လုံးမပေးဘူးဖုံးကြီးပင်ကတရဏကုံတင်မပေးကြဘူးဒလိနဲ့ညီကျိုးဆွဲချတေသူဒါမှမဟုတ်မိမိကိုမိမိအဆုံးစင်နဲ့အစင်းတေတို့တပိတ်တို့ချင်းတရဏကုံတင်ချင်းရေဆက်ချအမျှဝေချင်းတို့ကိုပြုလို့မပေးကြဘူးကျော်မောင်ဆိုတဲ့အစိမ့်တွေမှာတော့မိမိကိုတပိတ်တော့အမျှဝေးပေးမလားဆိုတဲ့မျှော်လင့်ချက်နဲ့တပတ်တိတိစောင့်မျှော်နေသေးတယ်။ထိုတလေးရပဲအစိမ့်တွေကျော်မောင်ကမကြုံမလို့ရှာတဲ့နန္ဒဘဝဝိညာဘဝပရလောကသားဖြစ်အစွဲလန်းကြီးသူတို့ရဲ့တွားရလန့်အတိုင်းတစီတရေဘဝနဲ့သာဂလီကချေတယောက်လိုကျင်လင်နေရရှာတယ်။နင်းနေဟာကျော်မောင်တမလွန်ဘဝကိုပြောင်းသွားတဲ့နေ့မှစပြီးညစဉ်ညစဉ်အိတ်ဆက်လို့မပြောနိုင်ပဲ။ကျော်မောင်တေးဟာအညူတချေးဖြင့်ခြောက်မြဲခြောက်နေတော့တယ်။ကျိုးဆွဲချတေးသူရဲ့ထုံးစံတိုင်းလေပင်ယိုးကျိုးကပစောင်းမှထွက်ကြလာတဲ့ရှာတန်းလန်းနဲ့၎င်းဟောက်ပပတ်မျက်ခွက်အတွင်းမှပြူးကြောင်ကြောင်ထွက်လာတဲ့မျက်ဖြူလန်းမျက်လုံးရဲကြီးကြောင်၎င်းကျော်မောင်တေးမှာနှစ်နှစ်ကိုမအိပ်ဆက်ဝင်လောက်အောင်ညားရောက်ပြီးဆိုတာနဲ့ခြောက်လန့်ပါတယ်။တကားတလီများလေးတခုတိုက်နေအောင်ပဲတရှက်ရှက်ချေတံပေးတတ်တဲ့ကျော်မောင်တစီရောက်လာပြီလားလို့တွေးရင်ကြောက်တူးတုံနေမိသေးတယ်။တညမှာတော့အမေထထဆော့ဆော့အဖေရောက်လာတယ်။တမီးတို့နှုတ်ပြီးတမီးကြိုက်တဲ့မုတ်တိုင်းချုံကအုံတီနှန်းချက်တကြမများနဲ့စလုံးကောက်မကောင်။ဟဲ့နင့်ဖေကိုတွေ့ရဟုတ်လား။နင့်ဖေကဘလို့ပုံလဲ။ဟာအမေကလည်းအဖေကအဖေပုံပဲပေါ့။ခါတိုင်းလိုပဲဖေကတမီးကိုပြုံးပြပြီးမုတ်တွေခွန့်ကျွေးနေတာပေါ့။ဒီတကအဖေပြုံးလိုက်ပုံများသူနှကန်းနှစ်ဖက်နဲ့ရွက်ကိုတက်ချိန်မဲ့အတိုင်းပဲ။ဟင်ငါကြတော့သွေးပြက်စရာကောင်းလောင်ခြောက်လန့်ပြပေးသူသမီးကြတော့ပင်ကိုယုံနေပြုံးလို့ပြုံးလို့တယ်လေတခါလဲနှင်းနှင်းကညမနက်စာချန်ထားတဲ့အမဲသားဟင်းတို့ညစာစားပြီးချိန်ထမင်းစားခုံဝိုင်းပေါ်မှာအုပ်ဆောင်နဲ့အုပ်ထားပြီးမှမိသားစုတစုအိယာဝင်လိုက်ကြတယ်တက်ကြီးကောင်းချာတကောင်းရံမတိုင်မီမိဖို့ကြောင့်ပတ်မှာအိုးခွက်တွေလန့်လုံးနေတဲ့အုပ်ဆောင်လုံးနေတဲ့ကြားလို့နေနေစိတ်မှာကြော်မအောင်တတိမရပဲကြောင်တွေလာတောင်းကျမ်းကြတဲ့အမှတ်ဖြင့်ထမိန်ပြင်ဝက်ကအိတ်ချင်မှုတူထားလိုက်တယ်
ပြေရောင်းနေတဲ့ထမင်းကိုပြန်ဝက်ကမိဖို့ကြောင့်ဘက်ကိုခြေလှမ်းပြန်လိုက်တယ်သူမလက်ထဲမှာအသင်ယူလာတဲ့လက်နက်သမီးဖြင့်အတန်လာရာထမင်းစားခုံဝိုင်းဘက်ကိုတိုးကြည့်မိလျက်သာဖြစ်သွားတယ်အမလီအမေတတရဲ့ချင်းငုတ်တော့မြင်လိုက်ရတဲ့မြေကွေကတကယ့်ကိုကြောက်ကမန်းလေးလေးပဲကြည်စမ်းလက်နက်သမီးရဲ့မီးစက်ကွင်းအောက်မှာဒေဗင်းယိုကတစ်ဖက်ကိုငှိုက်ကြနေတဲ့တရဲတကောင်ကစောင့်ကြောင့်ထိုင်ပြီးအမဲသားဦးရဲမှာအမဲသားတို့နှုတ်ကိုသူ့လက်မီးကြီးဖြင့်ဇူးဇူးဆက်ဆက်နှိုက်စားနေတယ်အမဲသားတို့မှလည်းကစင့်ကလေးအားထမင်းစပွဲကြီးခုံပေါ်မှာတဝက်ကျန်းကင်းပေါ်မှာတချို့အရေးရွေးလို့ဖြင့်မြင်မကောင်းကြာနေကြတယ်အာသာငန်းငန်းရှာတန်းလန့်ဖြင့်နှိုက်စားရင်ခဏမငြိမ်ပြူးကြောင်ကြောင်မျက်တောင်ရဲကြီးဖြင့်နင်းနင်းကိုစိတ်ဆက်ဆက်ကြီးကြည့်နေတယ်တွဲလောင်းကြနေတဲ့ရှာပြားကြီးအောက်မှာတစက်ချင်းထွက်တဲ့တရေတများမြားလဲဆက်ဆုပ်ရွှန်ရှာပွဲသွေးပြက်ခြောက်ချားပွဲအသွင်ကိုစောင့်နေတယ်အနီဖုတ်တရေကောင်ကြီးကအငမ်းမရတရှက်ရှန်နှိုက်စားနေရမှာအမဲသားတို့တုံးကိုစိတ်ဆိုးမှန်ဆိုးတဲ့ပုံစံဖြင့်နင်းနင်းရှိရာကိုပြက်ပေါက်ရဲချိန်ရလိုက်တယ်တလက်စားတယ်ရော့လင်းငင်နေတဲ့အယုဒ္ဓမာမအတွက်နောက်ဆုံးညစာဒေါသတစ်ချီနဲ့ပြက်ပေါက်လိုက်တယ်အာအဲ့လိုမလုပ်ပါနဲ့အမေကြောက်ကြောက်တယ်ကြောက်ပါပြီရှင့်နင်းနင်းဟာကြောက်ကြီးတငင်ဖြင့်ထိုးလက်စာဓမီကိုလွှတ်ချမိတယ်သူမဟာတော်တော်ကြီးဖြင့်သူ့မိခင်အိတ်နေရဖះခန့်ဘက်ကိုတရောတော်ပါပြေးချလာတယ်ကြောင်လုံးနဲ့စိတ်တို့ဖြင့်မိခင်ကြီးခြုံထားတဲ့ဆောင်းချောင်းကိုခေါင်းကိုတိုးခွေဝင်လိုက်တယ်ဖုတ်တရေရေဟားတိုက်ရတဲ့အသက်နဲ့ကြီးကနင်းနင်းခြုံထားတဲ့ဆောင်းချောင်းကိုပဲပဲ့တင်ထက်လျက်တိုးဝင်နေသလိုပဲလူကြရမဲ့နင်းနင်းမှာတော့ဆောင်းကောင်းပြီးတဲ့ခြုံထားတဲ့ကြားမှာပဲရောက်တဲ့ရေရာဖျားစာတော့အမီးမောင်မတက်ရွရင်တရဆယ်ရင်ဇောကျွေးတီတီကြာနေတယ်ဒီလိုခြောက်ခြားဝင်ညများစွာတော့ကြုံမောင်းတစ်ဖြစ်လဲအစိမ့်တရေကောင်ကြီးရဲ့ကိုထင်ပြမှုခြောက်လန့်မှုတို့ကြောင့်နင်းနင်းခင်ဗျာမစားနိုင်မအိတ်နိုင်ဖြစ်ကခွေးရက်တဲ့ထညက်ပမာတနည်းတစ်ချလုံးပါပါလာတယ်မောင်မိုက်တဲ့လမ်းဆုံပြက်ခညများကိုရောက်နေတိုင်းတဟီတားရည်တန်တွေကအိမ်ခေါင်းမိုးထုတ်တန်းပုံမှာကာလနာတိုက်တယ်လို့တယံမလက်ကြားနေရတယ်ခြောက်ခြားရတဲ့ရှက်လာတွေကြာညောင်းလာနေများယခုအိမ်မှာနေလို့မဖြစ်ချေဘူးဆိုကနင်းနင်းတို့သားမကနာတာရှင်မိခင်ကြီးကိုခေါ်ပြီးနောက်ထပ်အငှားအိမ်တိုင်ကိုပြောင်းရွှေ့လိုက်ကြတယ်မိခင်ကြီးဒေါ်နှင်းမီကညစဉ်ညတိုင်းထိတ်လန့်ရှင်တုံပွဲတို့ဖြင့်ကြုံနေရလို့တလားခန့်အကြာမှာဘဝတစ်ပါးကိုပြောင်းသွားတယ်နင်းနင်းမှလည်းရှိပြောတခြားပမာတနေ့တခြားလုံးပါပါလာပြီယခုဆိုရင်နေထိုင်မကောင်းတဲ့ကြားမှာပင်ပြိယတနာဝိုင်းရအတွက်ချေရောင်ရင်ပုံပုံတဲ့အဝတ်ဟောင်းကိုဈေးရှိပုံရောင်ရင်ပင်မန်းစင်းရဲကြီးစွာရှာဖွေစားတောင်းနေရတယ်ကျော်မောင်တရေကြောင့်လို့အိမ်ပြောင်းလာပေမဲ့နင်းနင်းဟာအိမ်ဘလို့ပဲပြောင်းပြောင်းကျော်မောင်ရဲ့တရေဆက်ကွယ်မှာလွတ်မြောက်ခြင်းမရှိခဲ့ဘူးကျော်မောင်တရေကနင်းနင်းအိမ်မှာပဲခြောက်တဲ့လားထိုးထက်မကသေးဘူးမောင်နဲ့မမဲမိုးတဲ့ညများဆိုရင်လမ်းဝလမ်းကြားမှာအချိန်ခါမရှိရင်အိမ်ပြန်ကြသူတချို့လည်းအချောက်ခံရပါသေးတယ်အောင်မလေးတရေကြီးလေဘင်းမှာပစိုးတလန်းချင်းနဲ့ရှာတွဲလောင်းထုတ်ပြီးခြောက်ပြနေတယ်ကဲကြပါအောင်ဗျာမတင်မတဲ့ခွေးတခွေးမှာဘွားကနေတွေ့လိုက်ရတဲ့ခရောင်ခြောက်ချားကြီးစွာဖြင့်ဖနှောင်းတဲ့တယ်မှာတသားတဲ့ကြောင့်ပြီးခဲ့ရတဲ့အဖြစ်တွေကြောင့်ကျော်မောင်တရေဟာရက်ွက်တစ်ခုလုံးကိုတွေးလျခြောက်ချားစေတယ်တရေခြောက်တဲ့ဇလန်းကဒီများနဲ့တခန့်မရက်သေးဘူးဖောက်ကောင်တရေကြီးဟာသူ့ကျင်လင်ချက်စားနေကြမြို့အထွက်ညောင်မောက်စိတ်ပင်အောင်ရှည်ဘီးခွန်တိနံခွန်တဲဘက်ကိုလည်းအလွတ်မပေးဘူးစိတ်လီနေရလွတ်ပိုင်အရောက်သွားသေးတယ်။ထိုညကအခွန်ဝင်တဲ့တချို့ကကျော်မောင်တည်တဲ့ညတော့ဟာလို့စလိမ့်ဖွာသူဟာဖွာရင်နှွေးချမ်းတောက်သူဟာတောက်အရက်တောက်သူဟာတောက်ဖြင့်မိမိတို့တန်ရာဝိုင်းဖွဲစကားပြောနေကြတယ်။ထိုစဉ်ကမိုးကလည်းမစိုးသလောက်တဖြောင်းဖြောင်းကျနေတယ်။ထိုညအခွန်ဝင်တဲ့တချို့ကကျော်မောင်တည်တဲ့ညတော့ဟာလို့ပင်စလိမ့်ဖွာသူဟာဖွာရင်နှွေးချမ်းတောက်သူဟာတောက်အရက်တောက်သူဟာတောက်ဖြင့်မိမိတို့တန်ရာဝိုင်းဖွဲ့စကားပြောနေကြတယ်။ထိုစဉ်ကမိုးဟာလည်းမစိုးသလောက်တဖြောင်းဖြောင်းကျနေတယ်။မိုးအေးအေးဖြင့်အဖွဲသားတွေကစိတ်ယူနေတော့ပစိုးကောင်းပြီးခြုံထားတဲ့လူတအုပ်ဟာအရက်ဝိုင်းရှိအောင်တရွေ့ရွေ့နဲ့ချဉ်ကပ်လာတယ်။အနီးကိုရှောက်တာနဲ့ထိုလူကခေါင်းပြီးခြုံထားလျက်နဲ့ကို့လူတို့မိတတို့လောက်သူ့လက်တန်ရှိချိုးစန့်ထုတ်လိုက်တယ်။အရက်ဝိုင်းနှစ်ပေးစက်လက်တောက်နေသူတအုပ်ဟာသဘောရှိုးပဲလို့ထက်မှတ်ကတောက်လက်စာစက်လက်ကိုကမ်းပြလိုက်တယ်။သူရဲ့စိတ်ထဲမှာတော့ဒီလူလက်တံတောက်ကျိုးနှဲလာချင်လားလို့တွေးပင်တွေးမိမှသိကြတယ်။ထိုလူကစကားမရှိစကားရှာဆက်ဆွလိုက်ပြန်တယ်။ဟဲ့လူညာကြီးမင်းကြီးဘယ်ရလာလို့ဘယ်ဟုတ်သွားမှလဲဗျ
ဒီကိုတန်းလာတာပဲပြောခင်ဗျားတို့အဖွဲ့ကိုတတိယလုံးလို့ပါဗျာ။လိုင်းရင်ဌာနကတော့ဟိုးပထောက်ပင်ထိတ်ပြပေါ့။ကျုပ်ကုတ်ကုတ်ကိုဇွဲကြိုးချပြီးခုံဆင်းလာခဲ့ရလေ။စလိတ်မီးတောင်းတဲ့ထူလူကစလိတ်မီးညင်ပြောလန့်ဆာမှာပင်သူပစိုးခြုံတဲ့ဟာသူ့မျက်နှာပေါ်မှာရောကြီးဆိုသလိုကွာကျလာတယ်။အောက်မလေးတရက်တရက်ရှာတွဲလဲထုတ်ပြီးစလိတ်တဖွာဖွာဖွာနေတဲ့တရက်ကြီးဗျာ။ဝိုင်းခွဲ့နေကြတဲ့ဝန်ထမ်းတွေကမျက်ဝါးထင်ထင်မြင်လိုက်ရတဲ့တရေကြုံမောင်ရဲ့အကြံခမန်းလေးလေးမျက်နှာမဲကြီးကြောင့်ထိုင်လက်ဆာကွပြက်ပေါ်မှာဝုန်းကနေထခုန်ပြီးနီးရအခန်းတွေကိုတရောတော်ပါပြေးဝင်လိုက်ကြတယ်။ရှက်လာနိုင်တို့ကြာညောင်းလာနေမြနင်းနေရရုပ်ရည်ကလေးရလဲရှိငကိုရည်ဆိုပြေးတဲ့အဆက်ပေါက်တို့နဲ့ဖွဲ့စည်းအပ်တဲ့လုံးကြီးပေါက်လာလဲဖြစ်ပြန်ဆိုတော့ကြုံမောင်တည်ပြီးချောင်းလာပြီးမပြည့်သေးဘူး။ဖိုးခွေးဆိုတဲ့ကြုံညာကြပဲတမနဲ့ညာကြလေးတတိဆိုတဲ့ဇက်ရှော့ကိုတရုတ်ပေါ်တယ်လို့အိမ်တော်တစ်တခုနှင်းနှင်းရဖန်တီးလိုက်ပြန်တယ်။ယောက်ျားနဲ့ကင်းကွာပြီးနေရင်စားမွေအိမ်မပြောနေမထိထိုင်မသာဖြစ်စေတတ်တဲ့သဘောဆောင်ထားတဲ့နှင်းနှင်းဟာဖိုးခွေးလိုအိမ်ချေရချေမရှိတဲ့နတ်ထီလူသားတဦးနဲ့အကြောင်းဆက်ပေါင်းဖက်မိလိချင်းအတွက်ပတ်ဝန်းကျင်ရဲ့မင်းကိုအတင်းပြောခြင်းခံရတယ်။နောက်ဆုံးမှာတော့ဟဲကြောင်ကတွင်းပြက်နဲ့ဇရက်တောင်မှန်ကျိုးလို့ညားကြလေတတိပေါ့ကွာ။ဒီကောင်မောင်ဒီကောင်ကဘာမှဆရာရှိလို့ယူလိုက်ရလဲကွာ။တကွက်ကောင်းရှိလို့နေမှာပေါ့ကွာဒီလိုမှတ်ချက်စကားတန်နေအတူနင်းနင်းတို့အိမ်တော်ကြီးဟာတာမောပွဲတီးပန်းကင်းလန်းဒုက္ခပေါ်တစ်ခုလို့တော့မထင်မှတ်လေနဲ့အာဃာတရားနဲ့စိတ်ဆွဲလန်းကြည့်သူကြုံမောင်တရက်ကနင်းနင်းရဲ့နောက်လျဖိုးခွေကိုလည်းချမ်းသာမပေဘူးအညိုတကြီးနဲ့ခြောက်လန့်နေပြန်ပါတယ်အအမလေးငါ့ကိုဘာကြည့်လဲမသိဘူးကတင်ပေါ်ဆွဲဆွဲချဟာလှုပ်လှုပ်အောင်မေးမှရဟဲ့ဟဲ့ဖိုးခွေဘာဘာဖြစ်တာလဲငါနေတော့လှန့်လိုက်တာလိပ်ပြာတော့လွတ်မတက်ပဲ။နင်ဘာဖြစ်နေရလဲပြောစမ်း။ငေါ့ငေါ့ဘာကောင်းမှမသိတဲ့ဟာကြီးကဆွဲချလိုက်တယ်။ကြောက်ကြောက်နဲ့ငါလှမ်းကြည့်လိုက်တော့အမွှေးထိုးလက်ပြကြီးနဲ့လက်လက်မဲကြီးမျက်နှာမှာလဲရှာတန်းလန့်မျက်လုံးအဖြူသားနဲ့တခိတရေကြီးဟာနင့်ကိုပြောပြနေတော့ငါကြောက်ကြောက်လာပြန်ပြီ။ထုံညက်ကတရေကြုံမှာကနင့်နင့်ကိုကိုယ်ရောက်မပြပေမဲ့ထုတ်တန်းပုံမှာနေပြီးသွေးပြက်ပွဲအသံများဖြစ်တော့ခြောက်လန့်နေသေးတယ်။ညောင်မယားနောက်ယောက်ျားလိုချင်တဲ့ကောင်မှကမြင်ကြောထလို့မှအားမရနိုင်သေးပဲ။နောက်လေတယောက်တောင်ကောက်ယူလိုက်သေးတယ်။နင်အသက်ရှင်နေသေးသရွေ့နင်ကိုကောင်းကောင်းလက်စားချေးပြမယ်ဟဲ့။ထုတ်တန်းပေါ်မှာအန်ကျိတ်တန်ကျိုးကျစ်တန်တခိခိနဲ့အတူကျော်မောင်တရင်ကြီးရဲ့ပဲ့တင်ထက်များအသက်နဲ့အော်ကြီးဖြစ်ဟာတိုက်ရေမောအရှာတန်တို့ကြောင့်ထုံညက်ကနင်းနင်းနဲ့ဖိုးခွေးတို့ကခေါင်းမေမဖော်နိုင်တော့ဘူး။ဆောင်စုပ်တစ်ထည်ကိုလူချုံချိုင်တစ်ဆက်ဆက်တုံနေတယ်။စင်နှစ်ခန့်ကြာတော့နွေမိုးဆောင်ဆိုတဲ့ဥတုအလီလီတို့ဟာရာသီဆောင်ဝင်းရဲ့လဲပတ်မှုအတိုင်းအချိန်နဲ့တပြေးညီပြောင်းလဲနေချိန်ပဲယခုဆိုရင်ကြောမောင်ဇွဲချိုးချသေးတာက10နှစ်ခန့်ပင်ရောက်ရှိလို့လာပြီသူတို့ဓလိယအစိမ့်တွေဖြင့်တည်ဆုံသွားရှာသူကြောမောင်ကိုရေးဆက်မချအမျက်မဝေတရဏကုံမတင်လို့ကြောမောင်အစိမ့်တရေကောင်ကြီးဟာမကျွတ်မလွတ်နိုင်ရှာပဲနှစ်ချို့တရေကြီးဘဝနဲ့အောချရလောက်တမျိုးလုံးနီးနီးတောင်းချနေတယ်မတိတ်ခင်ကလေးကစိတ်တက်ပြင်းထန်လွန်းကအစိုးရလန်ကြီးလွန်းနဲ့ကျောင်းမောင်ကသမီးစုံနဲ့၎င်းတစ္ဆာမဲ့သူနှင်းနှင်းပေါ့လက်စားချီလို့စိတ်ဆောင်၎င်းအစိမ့်တည့်ရဲ့ပြင်မှာဖောက်ကောင်တစ်ဖြက်လည်းပြောင်းလဲလာတယ်လူတရာကိုတယောက်တစ်ထောင်တစ်တောင်တသိန်းတသန်းမှာတယောက်ဖြစ်နိုင်ခဲ့တဲ့သွေးဆုပ်မျိုးတွေသွေးဆုပ်ဖောက်ကောင်တို့ဟာစိတ်ဝိညာဉ်နဲ့အစိမ့်ခန္ဓာကိုထိန်းချုပ်ဟန့်တားနိုင်စွမ်းရှိတော့အခိုက်အတန့်များလူသားတည်တည်တိုင်းအပမီရဲ့မကောင်းဆိုးဝါးကိုခန္ဓာမှာမပုတ်သွားအောင်ကမစိတ်တီဆွဲရင်ပြန်လှုပ်ရှားသွားလာတတ်ကြတယ်။လူပင်တေလျက်ဖုတ်သက်ဖြင့်မိသားစုထဲမှာအသက်ရှင်နေကြသူတွေပကတိလူသားဖြင့်မစားတောက်ချေပဲဖုတ်ဝင်တဲ့ရတာလူချေတိတ်ချိန်မှာအသားစိမ့်၅စိမ့်တို့ခိုးဝယ်စားကဖုတ်သက်ရှင်နေသူတို့ဟာဒီကမ္ဘာလောကမှာအစမ်းတစ်ချေရှိနေတတ်တယ်။တချို့သိဆုပ်ဖုတ်ကောင်နေကြတော့မိမိတို့စိတ်ဆွဲလန့်ရမိသားစုအိမ်ခေအောင်ပြန်လာကတချိန်ကဇနီးဖြစ်သူနဲ့ပင်ပြန်အိပ်တဲ့တာလကားတွေလည်းရှိခဲ့တယ်။လွန်ခဲ့တဲ့10နှစ်ခန့်ကကျော်မောင်တည်ဆုံးတဲ့အချိန်မှာရဲစခန်းမှာဆက်ချက်ယူပြီးရတဲ့မြို့စုံစည်းရုံးဝင်းနဲ့ရှိရင်ခွဲရုံကိုအထူးကြံစွာပို့ထားခြင်းခံရတယ်။ဒီမြို့ချိန်မှာတော့ကျော်မောင်အလောင်းကိုစည်းရုံးအပြန်ဘက်တိုးဆက်ရှိ6တိ6ချက်တင်းကြိုင်းထဲမှာပင်လူမသိသူမသိမြို့ပြစ်လိုက်ကြတယ်။ထိုညကစည်းရုံးဝင်းနဲ့ရှိခွေးလေခွေးလွင်အပေါင်းတို့နဲ့တင်ညာကုန်ဝင်းကျင်တခွင်မှာကျင်းလင်းကြက်စားနေကြကုန်တဲ့တောခွေးအားတို့ကအမောင်တို့အခြေပြုကသ
ตัวเล็กชาวจ้าวไปอุดันสิสวยไปอุจาร์เองอาศัยที่ตลาดน้องมีหลายพันบีฮิลุตินิตลูกคุยบ้านว่าตรงนี้ชาวจ้าวไปสวยสวยเงี้ยอุนิจัดตลูกมาก้าวสู่วันนั้นน่าบัวรัวเอเดอาศัยที่รูเตยสัตว์ตินตลูกวิญญาณเจ้าบ้านสิกาอาศัยเมื่อชีพสวยก่อจาร์เองน้องตรงนี้แค่จะอาศัยที่ยังจอมังกาวิญญาณเนี่ยขนาดรูปบ้านสักกาเตียมาเส้นแต่ทำอย่างไร ทวิเมลูดาเซเซมาเพียเจไปพ่อพี่เนี่ยตาอัตตาเวนตัวไปแต่สงกาสากาเช่นเนี่ยชามาซีพิอารูอัลลูอาจอมมีเวทท่าลูลามเตียวแต่เมลิงโกยาชิบิเจมาจอมมองอย่างวุ่นยันเล็กยาตุกันาอัตตาโบจิมาโบบาลุเลสวาลืมย้อนยามาพิโอพิเซเนตุยเพกาน่าจะเป็นปองเซมิจับยันเนี่ยที่ลูกเนี่ยหลังกองเจียพ่อกองพี่โกแต่ไม่เข้าใจกูเปล่าไรทุนยากาลีพี่เนี่ยตัว มูแต่มองนายหนุ่ยจะอภิมูที่รู้อารมณ์แค่ไรจะหลังกาที่ยังมีตะกุลงชี้แก่ลืมไปเดิมยาเปียนนั่นตัวเลยเลี้ยงเลี้ยงสีดูหามูเช่นแต่เนี่ยตัวแต่วันวันละเนี่ยช่วงแรกพี่จะนี่เลยอาเช่นเนี่ยที่พี่หนีมูโจเลี้ยงแค่ตะกุลาจอมมองมิวทายาหนีวันมูมาบอกถึงเนี่ยพี่จะไหนเจมูโจสักวันยังแต่ตัวเองส่วนยังจังเลยล่ะใส่ตะกุลส่วนยังจังการเปลี่ยนแทนลงตัวเย่อันนี้เต็มจังไปแล้วมันเตียว จอมมองหลังกองเชียร์ทูเช้าเช้าเวมูดันยามาซาเดงาเต้าเวนโลชาลาเร่จอมมองเหยียดเส้นแต่จะมาเช็คเคลูดาเซเซลูโรเพียมเพียโตเซนเซจอมมองกาอาศัยที่บอกว่ามาพบกองเพียโกตุกุตุเวนตัดที่มาท้าไหนไม่กูเพียงตัวชาเวพบกองจอมมองพบกองอาพบตัวเย่หมู่เจนโลชาเจสซาลาเร่ตัดลิซี่ไอเนี่ยอันนี้มิมิโอพูดอะไรเต้ามามีปงเต้มากองยองบีทัวชาลาเร่ ทุกสัปดาห์ที่วิกาซาตายใจแล้วก็ปกติมาพบมาตัวเวชในเจมีตัวเป้าวันเช้าเช้าที่นายก็ยิ่งเชื่อว่ามีดาวในจีพีขนาดยังสู้เส้นจีไรเจแต่มาเสียดีส่วนในตัวลูรีมันมีอะไรเนี่ยเช้าเช้าไปจะอารมณ์ก็มีนายส่วนเสียลูรีพอรีเต็งยังตะกุลงอสเวงงงเนี่ยยิ่งพบเป็นลูรีสกอลล์ในยาจีวิวเสียดังลูกแค่นี้แต่ยังพยายามจะไปด้วย ประกันล้องเหล่านี้นี่ที่มาเรียนน้องเรียนเนี่ยอพอกเก่าเนี่ยนายสายสู้ๆเย่ๆพี่เนี่ยตาเย่เลยพี่คะแนนเย่คะแนนยุ้ยช้าเนี่ยยังไม่รู้ดูมีก็ไม่รู้ดูไอ้ใช่ไหมเจ้าเราช้าตอนหลังนี่เนี่ยไอ้ยังสาวตาเสียเลยดูกองที่เจ้ากองที่เจ้ยี่บังบ่พี่ช้าลูกสาวเก่าเนี่ยเหม็นสาวเลยดูกองอ่ะที่เจ้ากองอ่ะสาวไม่เต็มที่เนี่ยไปด่าเลยเลยไปเลยไปพี่ตาเย่ตาเสียวิชาพี่ช้าเนี่ยเจ้าเนี่ยตาเสียเลย ตาตาปตาลูลูพัสเซท่าจะเด็ดจะเสียเฮ้งอ้าวจะลาเล่าเชื่อเธอเนี่ยชาดันละเนี่ยอาศัยตัวเยรุโอส่งลูกมาละพ่อพี่กาสามาไม่มีเอลูเลียววันนี้บากันมันใส่ที่ตะกูเพียอาศัยตัวเยรุโอมีนายส่วนสิลาเรจอมังสุเรอาศัยกังโปจะได้งามยิ่งกว่าจะเอาไข่แดงเอาตองลงไปวางตัวเองถ้าเจ้าเอเซนนั้นเนี่ยลูเทมชาเร่ไม่มีทว่าแกยามีซาปงเนียวอาจจะไม่ดูเหมือนไรเด้ แล้วตัวเนี้ยมาจอมองอ่ะลูลูที่ไหนส่วนในเสียอายุเพียเขาบอกนับปากกับพันธุ์ดูอยู่ไรเจมีมีกูไม่มีเลยตัวโซ่ประกอบเพียแค่อยู่ไรเจไปยืดด้วยอยู่เอาไว้ทว่าเขาบอกนับปากกาจอมองจะเพียเลยตัวโซ่ประกอบเจแต่แกยืดหมดทับเอาเนี้ยเพียลาจาวารีแต่แกรู้แต่ส่งแต่ยังกาตาแต่ที่ท้าวิสาจีเมสุยแต่ตัวมาที่ที่ปะปะที่ก็ไม่ยากไรเจนั่นน่ะเพราะว่ารู้เหตุเช่าแล้วมู แต่ส่งแต่สามยาเราไม่กินยาเก่าใช่ไหมที่ยาที่เป็นแต่ยาของเฮลิวัชเป้ด้วยส่งพวกกันเลยเพราะว่าเป็นเส้นเจริญตีเนี่ยเว้ยจอมมองสุเรศพวกกันจะยาอีช่วงมุ่งเปลี่ยนในส่วนเองกูขนาดกูรู้ตลอดเจ้าไหนเส้นไหนในตะกูเพียไอ้เก็บเอาเมียมาเว้นสุดทัศน์สุลกังยิ่งเลี้ยวขาซาอันหลังกันเนี่ยตัวยันตะเลสันเอ็มมือตะวารุด้วยส่งเจ้ามุ่งเพียตัวขนาดอัตตาโพจิวอัตตาเสฉันตาเสียเอง ทุกสิ่งอ่ะสิ่งที่ยังอันนี้เป็นเวชเชื้อลูริกาตัวเรามาตั้งแต่ช่วงที่สกัดที่ส่งนี่เจมิมิโรเอ็มเวทเลสันในทายาทจะมาด้วยไหมทุกท่านสามยังผิวสายกาที่ส่งนี่เจ้าจ้ะอันลุตยาเทียนตรงลงใจจะเกิดการกาล่าวันจัดตลอดไปเลยโยกับเพียงตลอดเจ้าจีโยกับกุศลตลอดตัวโยกที่ใครเนี่ยเพียงมิวเนี่ยมาช้าปูบีเทียนตรงลงไปตัวส่งพ่อกองจีท่าจอดตั้งใจเนี่ยเพียงแสนจ้า ดูเป้าหนวดนิ้วนั้นเนี่ยทวนเลนสามีเกือบพยักหน่อยหนูยิ่งแต่ก้าชาวชายยาเรียนยาเป้ามียาสารพิษก้องส่งยาเลยเนเน่ผู้คุยรู้มาเลย
Ani tui so po gong tang zan ni lo, sha kwa lu jiwi aku ni pye. Ma gong ta lo na ne po ni nga ma pe nga. Pa ye yu chen ta ta na gong ting am ya wu chen lo po pyu lo pe me le. Ta ba ye ta ta ye ni bi pye de. Tui so po gong ma pa to nai, ma ne ni nai me shi ni cha re. Se ya ma nai na sao bia hi so ta lo, tui so po gong chi ya ro ne ko ne ne me tu me shi be, ta jwa tang zan ne be. Tu se ya sha kwa lu jiwi ni ta ya kan cha pye. เอาแล้วเสียรัวเส้นตีจอมิวจาร์เอเสียงติงยังอุตวากาพ่อกองช่วงนี้หมดด้วยนิมิโรตัดจันทร์ที่อยู่อินสมาการามันในลุงเนี่ยอันมิวมิวเสียงจาร์เอทำไมไม่ติดติดกูเสียงนู้นส่งใจมาพี่ว่าจารุแล้วก็จากกันแล้วเสียราจีเวแต่ยามมาพี่ไปเอาแล้วเสียอาป้าตีเนี่ยทำไมพี่ดูงั้นเทนัวยิ่งเป็นพี่พี่มองซะอาชีมานานาบอกว่าเราเกิดมิวเนี่ยติงยังกงอาศัยกูยังสิตัวจาร์เอตุรกาเสียงเดียเสียงสมาอาส่งเลยพี่ทุกพ่อกองจิโอ พ่อกองจิโอพ่อแต่ช่วยยันตัวจันจะมาตบ้าจะเช่าอาจารย์อยู่ที่ไหนบ้างล่ะอันนี้เอาแล้วเสียในตะเบรัวแต่ยังคงว่ามาสิ่งที่จอมมองอยู่ในใจมีวงกูตัดที่จีสวาทาเลยจะยื้อยื้อเพียงช่างนาใจหลังกระเป๋าพันเนี่ยเพลือมาเปลี่ยวบ้านเราแต่มองมองว่าอะไรอย่างมาลาที่สองทางลูกมาลูจีจะเก่าอย่างในลงมาเช่นท่านเนี่ยมีต่างลู เช้าเช้าไปพิจารณาเลยดูสิหลายเช้าเราแต่ตะโบสังเนี่ยนั่นนะเพราะว่ามาก้องสัวรัวแต่ยังตะกุลองการล้านนาไต่ตะโลอาเจียงพิจารณาเราช้าหน้าจ้าไปปะจุจุเจ้าหน้าไปปะจุปะปะเราไปยำเลยปะจะไปพิจารณาเทียะแต่ยังก็มาตะเวนเราช้าหน้าเลยนั่นนะเพราะว่าเราเส้นตะแต่สู้สู้รู้มีอะไรอย่างรู้เจ้ารู้จะเสียสัตว์ตรงยังไงเองก็จะเป็นไงเทไม่เนี่ยอภารวยอัตตะวันเนี่ย ที่พ่อกองเนี่ยเส้นตะเยรีโนมิวนายอ่ะดูซีวายวายท่าจ้าไหมที่เราแต่เบียนเนี่ยเนี่ยที่พ่อกองเนี่ยมีวงพิยาอย่างเนี่ยแต่สู้ว่าจะเนี่ยซีตาไหนเอซีตาเบียเนี่ยซีวายเทมาไว้เนี่ยเพื่อที่เพื่อพ่อลาสวยๆซีเรียมันทำมีเสน่ห์จ้าล่ะอาบาลเลยที่ซีเรียเอชักไงบุรุษกายหนุ่ยซีเนี่ยเอ็นสมาริชาซีพี่เอาไหนเนี่ยทุ่มไปอ่ะแต่ยังไหนการาหรืออาเซมาเปียโยนี่ไหม มองยังอาเสียพี่เอาไหนมีมันยังอาเสียมาเปียทุ่นทางไม่รอดอากูที่พ่อกองอ่ะเนี่ยยำหอบกูวายยันตาบายยันไปพ่อส่วนอาริเปียเนี่ยกังกว่าอากูลองส่วนตัวส่วนเราต้องเล่นมาลองงดทันเหรอปะเอ้งานสิ่งเสนอมาจากยังมาที่พ่อกองจีกงท่าลาเลยไหมที่กองที่ท่าลาเนี่ยที่สี่เดียบีทั่วปะมองยังมาจูซานเนี่ยเสียเปียยังรู้สีบอดานเนี่ยไม่รู้จะขวายด้วยส่งเลยไหมพ่อที่ที่มาเช่นเนี่ย อาบ้าเปียวเลยสกากูมีเนี่ยมาจ้าอาบ้าเต็งอย่างตะเบี้ยโจมาจ้าปีมาเสียพี่เอาไหนทุนเนี่ยองค์เปียวรู้เนี่ยกระโดดไปปีเลยยิ่งสมาชาปีตั้งแต่วันเสบอองค์อาซาชีการามันดาโกชดเลยเสียพี่เอาไหนไม่หนัวเลยไม่สาวคุยตะเบงกูเสียปีตะลูโอมาที่มาเชิงกาตะลูกากองปังปีล้านเลยทุกขาตะเบี้ยเนี่ยจะเสร็จเทมาไปเนี่ยเด็กกำมือไม่สาวยังเงินสูตรกังอ่ะยังมองใส่ไปมามาคงสาวคงสาวเนี่ย ทูเซียนเปลี่ยนทั้งหลายไปเลยจะเป็นเงินเดือนเงินได้กูช่วยย้ายโน้ตที่เก่าเนี่ยทูเซียอะไรแกเอามาลิตตี้ตี้บ้าวิบยาเงินสูทูทูเงินที่ยาอาแม่มาเจงเงินสูเก่าเนี่ยทูเซียกูแค่ไรยาโลนักกูว่าเวทีกันเลยเชียเจ้าเซกูเนี่ยทูเป็นก่อนไรตลอดอาซามันแต่จีสูหลายเจ้าตัวยาโลเพียบบอลอะไรเงินที่ยาจีสัวตัวเจ้าเซจ้าพากูมาตัดที่มายาโลไปเสียจุดหนึ่งตัวเลยนักดูจะเก่าโลมองเงินเงาเต่าถาดีเลย แล้วที่ผู้สีเปลี่ยนมาลูกเพียบอาป้าตีมากาทงทาร์เรสีเพียงไหนอันนี้จะได้เอามาเอ็นสมาอาเซโนเพียอายุเนกังยศีสมิเลียชอบพันนี่หรอลูกเนี่ยปีตัวเองก็ที่อยู่สวยท่าบุตรอาเชนมีว้าวทูสิพ่อกองจีอาเป็นยังด้วยตาการเชอาเธอเก็บเอามากำมันใส่ที่ตะกูรูกูเพียงจะเลียทลังกังอากาตาลีดูเนที่ดูไรตาเนี่ยสามแต่จีทว่าลาย มีพ่อแต่กูช่วยแม่ดูลูกติ่งในตลอดพ่อกองเชียร์สีเปล่าเลยมีเพื่อเจ้งั้นที่น้ากูรีดูเป็นไรมันมีเรื่องเชิงของเพื่อสีเนาะกะอาศัยแต่เล่นไรไปพ่อกองเชียร์น้ากัดตะก้าวไล่ลามีเพื่อไปงั้นที่น้าดูจีจีเพียมาเดียอัตตาลูกเพียห้อยใส่เนี่ยงั้นที่ผู้ติ่งยังสอบเพียดีเนี่ยด้วยแต่ยังคงยังอันเดียตัวเปล่ามีนายสมิชิรอดีลูกในตัวอันล้ำมีโปเซ่งงูตายใส่ทายว่าชงงูในขั้วไต่การเลี้ยงเลย ก็ที่เห็นน้องสองอดแต่น้องสองทัดแต่ทุนดูลุยแต่เสียสตงอ่ะอาจารย์ช่วยนี่แหละก็ที่เจ้าปอมารอตัวส่งเนี่ยพ่อกองจีอันนี้พ่อกองจีของเปลี่ยนโมลาสมารอ
အတိလေကောင်မှာသွေးစင်းရှင်းရှင်းတို့ဟာဖောက်ကောင်ကြီးအဆွေနဲ့ပတ်သက်ချာမှာတစ်ဆက်ဆက်တစ်ပေါက်ပေါက်စီးကြလာတယ်။တပည့်ငတဲ့ပေါ်စိုးရိမ်နေတဲ့စိတ်တော့ကဖြစ်စည်းမှုသောအုံကြောင့်အောက်လန်းစရာအပါတရာမန်တန်ရွတ်လို့ပင်မဆုံးသေးဘူး။အိုးနှင်းခွက်နှင်းဖြက်ကစေးပြောင်းနိုင်လို့ပေါ်စိတ်နဲ့ကိုမကတ်တော့ပဲတက်နေမိတယ်။အင်းသမားတို့ပေါ်လက်ထောက်မိခြင်းတို့ကြောင့်ထုံးလန်းစာပြောင်းနိုင်လို့ဟာစေးအင်းသမားပေါ်ကြာကမိဟုံးတောက်တော်တယ်။အရာအလုံးကစီရင်ထားတဲ့အတိုင်းအကွက်စစ်စစ်ဖြစ်မလာတော့ဘူးမို့အောင်လန်းဆရာကြီးကလည်းငထင်းကိုပဲမကူနိုင်မကင်နိုင်တော့ပဲကိုလူယုံကတင်ငိုင်းကုန်တစားပြန်မှာတချို့ရဲတုတ်ချေတက်တော်တယ်။အော်စီးပေါင်စီးကြိုးကဆရာတော်မှပြည့်ရတဲ့ထိတ်လန့်တုံလို့ပဲညတညရဲ့အဖြစ်ပြက်ပင်ဖြစ်ပါရဲ့။ဒီအဖြစ်ပြက်ကနှစ်ပေါင်းများစွာငုတ်ကောင်ဖြစ်ဆန်းညွတ်နေတဲ့သမီးကြီးနှင်းလက်မောင်ရဲ့အခန်းကဏ္ဍကယခုဇလန်စတင်လာရမှစနစ်ခန့်ကျွလွန်လာချိန်မှာတော့အမမတင်ပေါ်ပေါက်လာတယ်။နင်းနေရဲ့နောက်ယောက်ျားဖြစ်သူဖိုးခွေးနဲ့အလိုရမက်ကြီးသူသူမိန်းမတို့ရဲ့ဖြစ်ရဖြစ်စဉ်အတိုင်းလမ်းခွဲကြပြီးတဲ့သမီးနှစ်ယောက်ကိုအတော်ဖြစ်သူနဲ့အဲ့နံကအရက်တစ်ပါးကိုစီးပွားရှာထွက်သွားတယ်။ယခုဆိုရင်သမီးကြီးနှင်းလက်မောင်ပဲအသက်18နှစ်တင်တင်ပြည့်သွားပြီ။တည်တည်ရှင်တည်မသိနိုင်ချေပဲစုံစုံမျိုးဘဝနဲ့ပဲသမီးနှစ်ယောက်တို့ဟာမိခင်ကိုတန်တားရင်တဖြည်းဖြည်းနဲ့အရွယ်ရောက်လာကြတယ်။တမီးကြီးနှင်းလက်မောင်ကအသက်18နှစ်ကျော်လာတဲ့ဖွားလေးဖြစ်သူတန်ခွန့်ပန်ကတိလားရှင်လေးမက်တီရီမာလာဖြစ်ခံယူလိုက်တယ်။ဖွားလေးဖြစ်သူရဲ့ပြောပြထားချက်ဖြစ်၎င်းပတ်ဝန်းကျင်မှာအတီဘေးဖြောင်းပြချက်တို့ဖြစ်၎င်းလူပုံဘဝကိုညှိမှွေလာတယ်။မိခင်ကြီးအတွက်နဲ့ဘဝရှိတဲ့နှစ်ကမကြက်အဲ့မကြက်စီအဲ့တဲ့အဖက်905ကမာတိုင်ဆိုင်မဲ့မိမိကိုယ်ကိုမိမိတက်တည်သွားတဲ့ဖခင်အတွက်လည်းတနေ့မှရတံမအေးရရှာဘူး။အော်ငါဖခင်ရောအတွက်ငါကြင်ကြံအားထုတ်တဲ့တရားတော်နဲ့ပဲကျေးဇူးတုပ်ပြန်ရမယ်။ဒီလိုတွင်းတဲ့တိလရှင်လေးကမကြမလို့ရှာတဲ့ဖခင်ကြီးရှိရာစေယုံတင်းကြိုင်းကိုတခုတော့လာမညမှာမကြမလို့တွားရောက်ခဲ့တယ်။တိလရှင်လေးကကျေးဇူးရှင်ဖခင်ကြီးလေးလျောင်းရာဘေးပုံရှိကိုရေမန်းဖူးကိုကင်ကတီတီလေးနဲ့တော့အင်းတရီဖြစ်ရပ်တန်လိုက်တယ်။တိလရှင်ဆရာလေးရောက်ခါစားကတင်းငယ်တစ်ခုလုံးကအကြတမ်းပင်ကြားရလအောင်စိတ်ငြိမ်လျက်ရှိပါတယ်။ဆရာလေးရဲ့နနာဘဝဝိညာဘဝတို့အပေါ်အင်းငြိမ်သောမေတ္တာပို့သမှုတို့ကြောင့်ပဲဖြစ်မယ်။ဆရာလေးဟာညာဘက်မှာစိတ်ပတိကိုကင်ကဘယ်ဘက်လက်မှာတော့ရေမန်းဖူးကိုကင်လျက်နဲ့ဖခင်ဖြစ်သူဦးကျော်မောင်ရဲ့အမေစာပုံရှိမှာပစက်တုပ်ထိုင်ချလိုက်တယ်။အိုးဖခင်မဲတော်ရှင်မြတ်စွာဘုရားရဲ့သမီးတော်ဖြစ်တဲ့ဆရာလေးတိရိမာလာဖခင်မဲတော်ရှိကိုအခါစားရောက်ပါပြီ။ဖခင်မဲတော်ထားတော်မူပါ။သမီးတော်ရှိမောင်မှာကိုထင်ပြလာပါ။သမီးဟာဖခင်မဲတော်ရဲ့တချိန်သောအခါကသမီးကြီးနှင်းလင်မောင်မှာဖခင်မဲတော်အတွက်တန်လျာကရှေလွန်းလာပါတယ်။သမီးတော်ရဲ့စကားကိုအလေးထားလို့အဖက်905ကဘာတိုင်စီမဲ့ဒီအဖြစ်အတွက်ခမဲတော်ရဲ့ဘဝကိုချုပ်ငြိမ်းပေးဖို့သမီးတော်အလုခံပါတယ်။နောက်တန်လျာကောင်းစေဖို့သမီးကိုချစ်တဲ့စိတ်နဲ့ဖခင်မဲတော်ဘဝပြောင်းပေးဖို့သမီးတောင်းဆိုပါရစေ။ဆရာလေးမဲ့တိရိမာလာကဖခင်ဖြစ်သူကိုတန်တာခုံငင်ရင်မိဘုံရှိမှတရားဘာဝနာရှုမှတ်စီဖြံရင်စိတ်ထိန်းနေတဲ့ကြားမှာပဲပန်းပြင်ထံမှာမျက်ရည်စမ်းတွေဟာစီးကျနေရှာတယ်။ထိုစဉ်ကြောမောင်တစ်ဖြစ်လေဖောက်ကောင်ကြီးကပကြအထနဲ့မြေစာပုံပုံမှာဘွားကနေကုန်းထလာတယ်။သူကသမီးဖြစ်သူဆရာလေးရှိမှအပြစ်မဲ့တဲ့ကလေးငယ်လိုဒူးထောင်ထိုင်ရင်မျက်ရည်ကြကကောင်းမွန်ပေးနေရှာတယ်။ဆရာလေးကမိမိမျက်စိရှိမှမှမြင်တူတူကောက်တိကောက်ကွေရှည်လျားလှစွာသောသဘင်ရှင်နဲ့အတူအာကရဲမှငေါထွက်နေတဲ့ဝါကျင်ကျင်အဆွေတို့ဖြင့်အတိပိလီတဲ့ကြောက်စရာအသွင်ဆောင်ဖခင်ကြီးမှခေါင်းငုံလျက်ရှိချောင်းတွေ့လိုက်ရှာတယ်။မြင်မြင်ချင်းမှာတော့ဆရာလေးကပုထုဇဉ်လူသားတဦးပြီးပြီးထိတ်လန့်မှုတော့ဖြစ်မိပါတယ်။အော်ဒီလူဟာတစ်ချိန်ကငါကျေးဇူးရှင်ဖခင်ကြီးပါလား။ငါမကြောက်ဘူးမကြောက်ဘူး။ तू ကငါဖခင်ပဲမဟုတ်လား။ဆရာလေးဟာတတိတပ်ပတ်စဉ်ညံ့မြင့်ဖြင့်ဆင်ခြင်လိုက်ရတယ်။တရားနှလုံးသွင်းကကြောက်ရွံ့တုန်လှုပ်မှုကိုဖျောက်ပြီးတကလာဖခင်သွေးဆုပ်ပုတ်ကောင်ပေါ်ရေမန်းရေစင်နဲ့အသာတစ်စီပင်လောင်းချလိုက်တယ်။အိုးဖခင်အဖန်905ကွာထိတိုင်းမကဲတင်နိုင်ပေမဲ့ဒီဘဝဒီအဖြစ်ဆိုးကျဲပေါ်ဒီဘဝစာအဖြစ်ချစ်သမီးနှင်းလက်မောင်တစ်ဖြစ်လေတိလရှင်လေးတိမာလကကဲတင်ပေးလိုက်တဲ့အတွက်ဖခင်ကြီးတာရုံခေါ်ပါသမီးတော်အပေါ်လေနားလေခွင့်လွှတ်ပေးပါအိုဖခင်
ရှင်မင်းရီတွေတဆက်ဆက်ကြနေရတယ်အများသွေးစောပေါက်ကောင်ကြီးဟာပြီးပြီးကလေးတစ်ယောက်ရဲ့ကြည်စီဝန်းပါတဲ့မျက်နှာဖြင့်တိလရှင်သမီးကြီးကိုစုံနေကြည့်ခွဲစွာနောက်ဆုံးကြည်ချင်းမျိုးနဲ့ကြည့်လိုက်တယ်။ဟင်းကလေးရှိုက်တဲ့တက်တဲ့ရလေသူနှလုံးသားမှာညံ့ညံ့ညံ့ထွက်ကြလာတယ်။တစ်ချိန်သောအခါကသွေးစောပေါက်ကောင်အဖြစ်လူတွေဖိတ်ဖိတ်တုံလောက်အောင်ကြောက်ခဲ့ရတဲ့သူ့ခန္ဓာအတ္တဘောကြီးဟာယခုလိုလေအသားဆိုင်အသားစားလိုပဲ့ကြွေကအယိုးစုမြသားကျင်းတော်တယ်။ဆရာလေးဟာဖခင်ကြီးရဲ့အယိုးစုကိုရိုသေလေးမြတ်စွာကောက်ယူပြီးအသင်ပါလာတဲ့အိတ်ကြီးတွေကိုညင်ညင်သက်သာထည့်လိုက်တယ်။အရာရာတို့ဟာပြီးဆုံးသွားပြီဖြစ်ပါတယ်။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျွန်တော်ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအပင်းနှန်းစင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။